ဒီနေ့ညနေမှာကျွန်တော်နှုတ်ကပတ်တော်နဲ့စဉ်းစားဆင်ခြင်ဖို့တော်ဖြစ်တယ်ကျွန်တော်တပတ်တာလုံးဆင်ခြင်ခဲ့တဲ့အကြောင်းအရာလေးတစ်ခုရှိပါတယ်ဒါပေမဲ့အဲ့အကြောင်းအရာလေးကိုတော့ဖြည့်ဆွတ်ဖို့အတွက်ဒီနေ့ဆင်ခြင်ရင်းနဲ့ဖခင်ကနောက်ထပ်အကြောင်းအရာတစ်ခုတော့ကျွန်တော်ကိုစကားပြောတယ်ဆိုတော့နှိုးဆော်ခြင်းခံရတဲ့ခါမှာဒီနေ့ကျွန်တော်တပတ်လုံးစဉ်းစားထားတဲ့အရာထက်ဒီနေ့ဖခင်ပြောတဲ့စကားပေါ်မှာပဲဝန်ခံခြင်းနဲ့ဒီနေ့ညနေညကိုမမိုက်နဲ့အတူတူဆင်ခြင်မှာဖြစ်တယ်ကျွန်တော်တို့ဒီမှာဓာတ်ကြိုးလေးတွေရှိเนาะအကယ်၍ကျွန်တော်ကဒီဓာတ်ကြိုးကန်လိုက်မယ်เนาะဓာတ်ကြိုးတစ်ချောင်းကိုကျွန်တော်လက်ကိုထိုးရဆိုရင် impact တော့ရှိရเนาะနည်းနည်းမာတဲ့အတွက်နိုင်နာမယ်ထိရင်ထိမယ်ဒါပေမဲ့ဒီဓာတ်ကြိုးထဲမှာတကယ်၍လက်စစ်စီးနေတယ်ဆိုရင်ဒါเนาะဒီနေ့လက်စစ်စီးနေတဲ့ဓာတ်ကြိုးဖြစ်တယ်ဆိုရင်ဒီလိုထိလိုက်တာနဲ့တပြိုင်တည်းထဲသူ့ရဲ့အထဲမှာရှိတဲ့တကိုးတွန်းကန်အားကကျွန်တော်ကိုယ်ရဲ့ကိုစီးသွားမှာဖြစ်တယ်ကျွန်တော်ပြန်တက်လိုက်အပေါင်းမမှန်တော့เนาะနောက်မှကြီးကျက်တက်ကြတော့ဆိုတော့တချိုးတချိုးပါဝါပိတ်ထားတဲ့တချိုးနဲ့ထိုးတဲ့ခါမှာစူးရင်စူးမယ်နည်းနည်းနိုင်နာမယ်ဒါပေမဲ့ပါဝါစီးနေတဲ့လက်စစ်စီးနေတဲ့တချိုးနဲ့ကင်မိရင်တော့လူဟာလွင့်ထွက်ထွက်သွားမယ်စပင်းနေထောင်ထောင်သွားမယ်ဖိုးအားပြင်းရင်ပြင်းသလောက်ခုံတဲ့တစ်လုံးရက်ရက်သွားမယ်တကလုံးမဲတူးပြာနှမ်းပြီးတော့အသက်တောင်ထွက်သွားနိုင်အောင်ပြင်းထန်တဲ့တွန်းအားတကိုးရှိတယ်။အဲ့တော့ဒီတိုင်းလဲတက်ကြိုးပဲဒီတိုင်းလဲထိုးလိုက်လို့ရတယ်เนาะအနီနဲ့အမဲနဲ့เนาะ positive နဲ့ negative နှစ်ခုကျွန်တော်ထိုးလိုက်စူးတော့စူးရင်စူးမယ်ဆိုတော့လို့ပေါ့စူးရင်စူးမယ်ဒါပေမဲ့အဲ့တက်ကြိုးထဲမှာလက်စစ်ဆိုတဲ့တကိုးပါဝါစီးစင်းနေထိတဲ့အရာမတူတော့impact ကမတူတော့ဒီနေ့အဲ့ဒီထက်အရေးကြီးတဲ့အရာကကျွန်တော်တို့ထဲမှာရှိရဲ့နှုတ်စကားဖြစ်တယ်လူဟာတော့ဒီနေ့စကားပြောတဲ့လူအားလုံးဟာနေ့စဉ်နဲ့မျှကျွန်တော်စကားပြောလဲရှိစကားတွေပြောနေ့တိုင်း communication လုပ်တဲ့ခါမှာကျွန်တော်စကားပြောတယ်စကားနဲ့တယောက်နဲ့တယောက်ဆက်ဆံကြတယ်စကားနဲ့ပဲကျွန်တော်ချီးမွမ်းကြတယ်စကားနဲ့ဆုတောင်းတယ်စကားနဲ့သချင်းဆိုတယ်စကားနဲ့ဘာသာစကားမျိုးစုံနဲ့တယောက်နဲ့တယောက်တော့ဒီနေ့ဆက်သွယ်မှုတွေပြုတ်တခါတည်းမှာကျွန်တော်တာမန်အာလပါတာလပါပြောတဲ့စကားရှိလို့အသက်တာထဲမှာအရေးကြီးတဲ့စကားတွေပြောရအပိုင်းရှိတယ်။ဥမာလုပ်ငန်းခွင်ထဲမှာနော်ဟိုလက်ဖက်ရည်တောင်းရင်းတဲ့စကားပြောလို့တခါတည်းမှာကိုယ့်လုပ်ငန်းအတွက်အရေးကြီးတဲ့အကြောင်းအရာကိုအထက်အရာရှိကိုတင်ပြရတဲ့အခြေအနေရှိတယ်။ဒီတဲ့အရေးကြီးတာကအင်တာဗျူးပေါ့အလုပ်ရမရသွားဝင်ရတဲ့အခါရှိတယ်။ဒါပြင်တယောက်ယောက်ကိုအရေးကြီးတဲ့အရာခွင့်တောင်းရမှာရှိတယ်။ဒီစကားအရေးကြီးတယ်နော်သူနားလည်သွားမှဒါခွင့်ပေးမှာနော်ဥမာဘန်တို့ဘာတို့ညာတို့မှာကိုယ့်ရဲ့လှုပ်ချင်တဲ့ကဏ္ဍကိစ္စအတွက်ငွေရေးချေးကိစ္စပြောချင်တဲ့အရာနော်တခါတည်းမှာကျန်းမာရေးအတွက်လူမှုရေးအတွက်စီးပွားရေးအတွက်အိမ်တောင်ရေးအတွက်ချီးရေးချေးရာနော်ဒီနေ့အရေးကြီးတဲ့စကားချစ်စကားပြောရမယ်ဒီစကားတွေအားလုံးမှာတကူပါဖို့အတွက်အရေးကြီးတယ်တခါတည်းမှာကျွန်တော်ကဒီလိုပဲပြောလိုက်တဲ့အရာကထိတော့ထိသွားတယ်ဒါပေမဲ့လက်စစ်မလွတ်ထားတဲ့ဓာတ်ကြိုးနှစ်ချောင်းနဲ့သွားထိုးသလိုပဲတိတော့တိတယ်ဗျာဒါပေမဲ့ဘာမှထူးထူးခြားခြားပြောင်းလဲသွားမှုမျိုးမရှိဒီတဲ့အရေးကြီးတဲ့အရာကကျွန်တော်တို့ပြောတဲ့စကားမှာတကူအာနိသင်နဲ့ပါဝါပါဖို့ဖခင်ကအလိုရှိတာဖြစ်တယ်ဒီနှုတ်ရှာဟာတကူရှိရှာဟာသင်းငယ်ပေမဲ့เนาะဒီနေ့သင်္ဘောကြီးတစ်ခုလုံးကိုပဲ့ကင်နဲ့ပဲ့လေးလို့လို့တက်မလေးလို့လို့သူကထင်းချောင်းနိုင်တဲ့ direction ကိုလမ်းကြောင်းပြောင်းနိုင်အောင်တကူရှိလို့နှုတ်ပတ်တော်ကပြောတယ်။ဒီနေ့ကျွန်တော်တို့ပြောတဲ့စကားထဲမှာပါဝါရှိဖို့အတွက်အရေးကြီးလာတယ်။အဲ့တော့ကျွန်တော်တို့အသက်တာထဲမှာနေ့စဉ်စကားပြောတယ်။ဥမာမိဘတွေကသားသမီးကိုပြောတယ်။တခါတည်းမှာအဲ့ဒီစကားကပြောပန်များတော့အတန်ကျေတာပဲရှိတော့တယ်။ဘာပါဝါမှမရှိတော့။ဒီကနားပြီးတော့ဒီမှာကြားတယ်လို့တောင်မထင်တော့တဲ့အရာအများရှိတယ်။ဒါကျွန်တော်သတိထားမယ်။အဲ့ဒီဟာပြောရတော့အာပေါက်နေပြီ။အလွတ်တောင်ရနေပြီ။မြုပ်ထွက်နေပြီဒါပေမဲ့ဘာတခုမှခံစားချက်မရှိသလိုမျိုးဖြစ်လာတယ်တခါတည်းမှာကျွန်တော်ဒီအကြောင်းအရာတခုကိုတင်ပြတာကြာနေပြီပြောပြနေတာကြာပြီဒါပေမဲ့ဘယ်သူမှမလုပ်စဉ်းစားစရာဖြစ်လာတယ်ကျွန်တော်နည်းနည်းစူးစီးလိုက်မယ် ministry အသင်းတော်ပတ်ဝန်းကျင်နဲ့ကျွန်တော်ပတ်သက်လာတဲ့ခါမှာဒီနေ့စကားအပြောကောင်းတာစကားအပြောလုပ်တဲ့ခါမှာထက်ပြောလိုက်တဲ့စကားထဲမှာသောသောပြောလို့ဓာတ်ကြိုးထဲမှာလက်စစ်စီးနေလို့မျိုးတကိုးပါဖို့အတွက်အရေးကြီးတယ်။ဒီနေ့နှုတ်ကပတ်တော်စကားနဲ့ပြောမယ်ဆိုရင် anointing ဘိတ်သိပ်ပါတော့စကားဖြစ်နေဖို့အတွက်အရေးကြီးတယ်။ဖခင်ဟာကျွန်တော်ပါဇက်ထဲမှာအဲ့ဒီအရာပေါ်မှာတကိုးပေးတယ်ဆိုရာကိုနားလည်ဖို့အတွက်ဖြစ်တယ်။အဲ့တော့ကျွန်တော်ဒီနှုတ်ကပတ်တော်နဲ့ဒီအရာလေးကိုကျွန်တော်ကြည့်အောင်
Jono Tramiao Jan, can you lead up to what wrong? The Gerotano, the Shah Yali, the Kugu, the Tramiao Jan, and my Shah Puida Pit. Shah Puina, the Jong Yaligo, Mira, Tani Jab. They met Dinis in Genekama, the Yaliga General Lunarema, a doti lare, Dine Tuzbe, Gugu, Bianbiro, a Tonasia Jump Pilare, Bajonso General Ruga, Nis in Emia, no Brodia Honija, not Piajama Hole, not the Namado Hole, Jizro Chimuji, Enima Hole. Not the present Mohoy now, no Lennis Aye Biro, Hall Light, Message Ne Po Light, Phone Ne Pure Light, Sadi Pinchin Obazaga, Nizin Nemia, Nobrozaga Pioni. Ero, Dini Loga Jiga, Sompia de Kama, a pure Kongi Makongi, Sompia. Ah, this ya, yeah, dear hot door. Dini Abbey, the kids can be a doggy gown about what? What then? Not Pepe, a pure dead. Hatapa, Giare. Damo Le Simons has a pure dime. No, to go to Budu Dachu, Warekama, Pure Lai, Alunga Sewinzani, Athanema Mampari, Sadi Pincheruga, Di Kalama, Tiahojet Bogu Banes, Sompele, Lumi, Pure Do Duye, Athan, Pure Do Duye, Timpiatin Samu Poma, Gibiro, Gomagons, Yago, Sompeta Pit. Time and Dijanza, which you know, Palade Chima. Dine, General Mira Pabubari, General Dema, Piae, Sagapio Jingo, Kanzari. Dine Diam Hobby met Geno Nico Mama Yosia, Nizi Nemia, Sagane Sethwenia. But what do a Yijido Yadigo, decommunication of the Sagane with Pure, the Kadi Jeruga Angir, Nazgam Tabu, Nazgam Sungli, a two pinch Jeruga, Daga, now ten Nangan Jadakuma, Layo Ni Tainekama, Geno Tibiangere, De Thaye Bada Zagamabu. It is the Gao Jon Pure Kama, the Kadi Angir. Nani Yamayara, Nama Pau Yoda, Nadizaganya Nilula Sure. Ange check out the cardiama, Jerorema, Lamula. Damn it, you need no better within can you be a kama. General Zaga, Piotta, Matete, Piotta, Piotta, Chinte, Eddie Nogwema, Payaye, Zagarema, Tepide, Pate the Goose, Raga, Pubiro, Yichida, John Nali, Doma Pit. And not denied no better, Lucho, Pajia, not Tomio, Jan, a can you lay? And get the same up pit. No piano motion is a gabri, Moshe, disagabri, Moshe Gale, O Piace, Genodi. Note that the Mashiba, Atakale, Mashiba, Goro Acheno, Maino Mudo, Akanaibe, Mashiba, No Ledo do, Saganini, Piota, do, Pibadi, who Tara Pia, Shausu, Geno Pian Permanent, the Jazzo, Moshe Gale, Opiashi, Geno di, Note that the Shila Mashula, Mashibu, Atakale, Mashiba, Yenoga, Mashibu, Korocho, and Maino Mudo, Akanaibe, Akuzaga, Pione, Chimale, Mashibu, and no ledo do, Zaganini, Piota, do, Pipa, the Utarapia, Shausu, Ero Moshe, Piago, Babio, Lumi, Geno Zagama Piota, who Geno Zagapio in Nere, Geno Zagapio in Mapizo, Mu, Dajamo Paroshima, Geno Tala, a Yichi, a Kesa, you go to Apio, a Kesama, a Simapi Wutene, to Gatlupiora. Ero dine nale yame yaga, Moshe ga, Lunes ga pyo yin, nire lu tu pyo re. Taime chinaru chire kama, Moshe ha, piyane zaga pyo yin, asin pi reswa tu yare. Lunero tu zaga pyo zima, tu ane re lu di ma chan zaga pyo yin. Taime twamyo ane tau shaku tu chire kama, piyane ma tu kama zaga ma tibu. Tani a pye, iti la lwe dila umya ye ma, Moshe ha, piyane be zaga pyo yin, tu yare. Piaga le Moshe ne bese gapio ni atu yare. Moshe ha piya papio chen dle gu tu kangong na le dlu. Moshe piyo re zgapu ma le piaga kangong na le pire. Ero babo di ma chino gu piaga na le si ra le lu me. Lu shi ma no sha di ten ni ra te. Piya ne asema piya buka po yi ji la re. Piya ne chino zgapio ni jie na kwe ma. Lu shi ma chino piyo te te ma piyo te te chino twa twa ya zgaya na kwe ma. Tegu shi la re. Pajang lelo me Moshe ya adla gama re luthan mao miya zwa uchang bi zaga piyo ra pite. Dala gama bi dala piti re lugu nisi na miya tu ambeng bini ya. Chino dilun pachi me, oh ta sui turu miya na Moshe zaga nao. Tabi me tisi cha chi. Turu na taong je je nam taong je je nao so Moshe zaga mawe ati pite. Ta bian pachi. Ero Moshe ha dalao miyare lude go tu usami nisi ne miya tu pyo niye zgari alo ha. Alaba talaba te atata miya ajiji zgari pite. Ngaru tashwe jazu. No dine ngaru, no dine amatwane. Taunche yingu malane. Mong twa kao.
နော်ဒီနေ့ပူမကောင်းနဲ့မနေ့ပြန်ဥပုံနေဆိုရင်တော့ပူကောက်နော်ဒီစီကိုဒီလိုထောင်းဒီနန်းတော်ဒီလိုထဲ့နော်တဲတော်မှာလိုက်ကောက်ဒီလိုချုပ်ဒီအယောင်ကဖျားကြိုက်တယ်စသည်ဖြင့်ဒီနေ့အသက်တမျှအရေးကြီးတဲ့စကားတွေကိုမောရှိကနေ့ရှင်နဲ့များဒီနေ့ဣသေလမျိုးကိုပြန်ပြောနေရတယ်။ तू ပြောတဲ့စကားတွေမှာအသက်တမျှအရေးကြီးတယ်။မထင်းနဲ့ဆိုရင်ရောက်သွားထင်းသိမှာပဲ။မသွားနဲ့ဆိုရင်ရောက်သွားထင်းသိမှာပဲ။မကောက်နဲ့ဆိုရင်ကောက်ရင်ပုတ်သွားမှာပဲ။ကောက်ပါလို့ပြောတော့မကောက်ရင်နောက်နေငတ်မှာပဲ။အဲ့တော့ဘာဝန်နားလည်ရမလဲဆိုရင်မောရှိရဲ့စကားနေ့ရှင်နဲ့အမျှဣသေလလူသန်းပေါင်းများစွာပေါ်မှာလွှမ်းမိုးနေတယ်။ဒါမဲ့ဒီကျမ်းစာအဖြစ်ကြည့်ရင် तू စကားမပြောတတ်ဘူးတဲ့။သူနှေးတယ်တဲ့သူစကားမသွက်ဘူးတဲ့စကားမကြွယ်ဝဘူးတဲ့သူများနားလည်အောင်ပြောတတ်ရှင်မှာပြောတတ်မယ်တော့ဒီနေ့စကားပြောခြင်းအတတ်ပညာမှာသူကျွမ်းကျင်ခြင်းမှာကျွမ်းကျင်မယ်ဒါပေမဲ့နားလည်ထားရာကမောရှေဟာလူနဲ့စကားပြောခြင်းမှာသူနှေးပြီမဲ့သူ့ရဲ့နေ့စဉ်အသက်တာထဲမှာဖခင်နဲ့သူစကားပြောတာအဆင်ပြေနေတယ်ဆိုတော့နားလည်ဖို့အတွက်ဖြစ်တယ်အဲ့တော့ကျွန်တော်ရဲ့အသက်တာထဲမှာသို့တော့ပြောတဲ့ကိုပြောသောစကားထဲမှာဖျားရဲ့ပိတ်သိက်တကိုးနဲ့တကိုးပါသောစကားတန်တွေဖြစ်လာဖို့အတွက်ကျွန်တော်တို့ဒီပြောသောဘာသာစကားပေါ်မှာလိကျင့်တာထက်ဒီလိုပြောလို့ဘာသာစကားမသိအောင်လို့ကျွန်တော်ကန့်လန့်တိုက်တာမဟုတ်ဘူးအဲ့ဒီအရာပေါ်မှာပြင်ဆင်တာထက်ဖျားနဲ့စကားပြောခြင်းပေါ်မှာပြင်ဆင်ဖို့အတွက်အရေးကြီးတယ်ဒါမှမဟုတ်တစ်ခါနဲ့ကျွန်တော်ကဘာကိုဘာပြောမလဲဆိုတဲ့အရာပေါ်မှာသိပြင်ဆင်တယ်ဖျားနဲ့ဘာပြောသလဲဆိုတဲ့အရာပေါ်မှာကျွန်တော်နှေးသွားတယ်လူရှင်းမှာတော့ရှာကတွက်လိုက်တာထက်နေရပဲဒါမဲ့ဖျားရှိကြောင်အာအာကြီးလိုပဲအာဘာမှမပြောတတ်တော့လူရှင်းမှာတော့ပြောလိုက်တခွန်းပြောရင်ဘက်ကနေဘက်ကနေပြန်ပြောတော့အမလေးသွက်နေတာပဲတော့အတိအကျမခံမဲ့သူ့ဘာသွားထီလို့မရအောင်ဒါမဲ့ဖျားကိုပြောဆိုရင်ဘာပြောမှမသိတော့ဘာပြောရမှမသိလို့ဖျားစီကလည်းဘာပြောမှန်းဆိုရဲဆက်သွယ်ခြင်း communication မရှိတော့လူရှင်းစကားထက်နေပြီမဲ့ဖျားနဲ့စကားပြက်နေခြင်းသည်အသက်တာထဲမှာစကားတော့ဖြစ်တယ်အဲ့ဒီစကားထဲမှာတကူရော့တယ်ဒါပေမဲ့လူရှိမှစကားထစ်ပါလိမ့်စေဖျားနဲ့စကားမပြတ်သွားခြင်းရဲ့နောက်ွယ်ပါဒီနေ့တကူသိတိနဲ့ပြည့်တယ်ဆိုတဲ့အရာပေါ်မှာကျွန်တော်ဒီဆောင်နားလည်ဖို့အတွက်ဖြစ်တယ်အဲ့တော့နှုတ်ွက်တော်နည်းလေးကျွန်တော်ကြည့်အောင်ထွက်မြောက်33တစ်ချက်ကြည့်အောင်เนาะဒါကျွန်တော်ဂျားတွေကအများကြီးတွေကဥပမာတစ်ခုကိုဒီနေ့စဉ်းစားဆင်ခြင်စီချင်တာဖြစ်တယ်တောင်ပေါ်မှာမောရှိနော်ဒီနေ့ဖျားနဲ့သွားစကားပြောတယ်ပြန်ဆင်းလာတယ်အောက်မှာနွားရုပ်ကိုလှုပ်ထားတယ်နော်ဖျားအရင်စိတ်ဆိုးတယ်စိတ်ဆိုးတဲ့အခါမှာဒီစကားပြောတယ်ထွတ်မြောက်ချမ်းခန်းကြီး33နော်ဒီနေ့ငငင်တက်မှာကောင်းငင်တမန်တို့ကိုလည်းတင်တို့ရှိသူငါစေလွေသူဒီခန္ဓာနည်းလူအာမရီလူဟေတီလူဖေရစီလူဟေဝီလူယေဘူးတိလူတို့ကိုနှင်ထုတ်၍နို့နေပြားရစီသောပြည်တို့တင်တို့ကိုပို့ဆောင်လာမည်တင်တို့နဲ့အတူငါကိုယ်တိုင်မသွားတင်တို့ဒီလယ်မင်းခိုင်မာတော်သူဖြစ်သောကြောင့်လမ်းလိုက်သွားစဉ်တွင်တင်တို့ကိုငါဖြည့်ဆည်းမည်ဟုဆိုရင်စရာရှိသည်ဟုမောရှေအားမိန့်တော်မူ၏အဲ့တော့ဖခင်ကပြောတယ်ငါတဲ့ကောင်းကင်တပံနဲ့မင်းတို့လွတ်လိုက်မယ်တဲ့ရန်သူတွေမင်းတို့နိုင်ပါပဲတဲ့ဒါပေမဲ့ငါမလိုက်တော့ဘူးတဲ့ဒီစကားကဖခင်ကိုယ်တိုင်ပြောတဲ့စကားငါဣသေလအမျိုးနဲ့ငါမလိုက်တော့ဘူးတဲ့ငါမပါတော့တဲ့ငါသွားရင်လမ်းမှာဆိတ်ဆိုးပြီးဒီကောင်တွေအကုန်တတ်မိလိမ့်မယ်တဲ့မောရှေဒီလိုပြောတယ်တင်းနဲ့ကျွန်တော်ပါလို့အဖေအားဒီပြောတဲ့စကားတဆင့်လာပြီးတော့ကြမ်းကြမ်းနဲ့အ내ဖွင့်နဲ့ကြမ်းမဟုတ်ဘူးလူလွတ်ပြီးလာပြီးတော့ပြောတဲ့စကားမဟုတ်ဘူးအိမ်မက်ယူပိုင်ုံနဲ့ပြောတဲ့စကားကိုဖះဒဲဆွဲပြီးငါမလိုက်တော့ဘူးဆိုတော့ဖះရဲ့စကားဖះစကားကောင်းငင်နေပြည်ကြီးမတီးတော့လဲငါ့စကားတီမယ်ဆိုတော့ဖះစကားငါမလိုက်တော့ဘူးလို့သူအခုမှပြောနေပြီအဲ့ဒီအချိန်မှာအဲ့ဒီပြောတဲ့ဖះစကားကိုပြောင်းသွားအောင်ပြန်ပြောရမှာလူတယောက်ရဲ့စိတ်တဘောကိုပြောင်းအောင်ပြောတာမဟုတ်ဘူးနော်။ဖျားခဲ့မလိုက်ပါဘူးဆိုတဲ့စကားကိုလိုက်ချင်လာအောင်လိုက်ပါမယ်ဆိုအောင်ပြောရတာ။ဒီနေ့မလိုက်ချင်တဲ့လူကိုလိုက်အောင်ခေါ်ရတဲ့ခါမှာအတတ်ပညာလူတယ်။ဒါကစကားပြောတတ်တယ်။လိုက်လားမလိုက်ဘူးမလိုက်နဲ့တော့ဘယ်သူမှမလိုက်တော့။တင်းတော်မှာသွားတဲ့ခါမှာတခါကျရင်အဲ့လိုပြောလို့မရအောင်။မလိုက်လား။ဟေးလိုက်ပါခေ။ခုမှခဏနေဖမ်းလို့ရတယ်။ကျန်တာအဲ့တော့တော့ကနန်းဖတ်လို့ရရဆိုတော့လည်းစိတ်ဝင်စားတော့တယ်။အော်ဘာစတန်မှာကနန်းဖတ်လို့ရပင်လေရအရင်ကောင်းတာညနေခင်းဆိုအေးနေရပဲဟာလားအရင်ကောင်းတယ်အေးခန့်အေးခန့်လည်းဒီနေ့ကိုပိုင်ခန့်ရမယ်မိသားစုတစုတခန့်ရစိတ်ဝင်စားတော့အေးအဲ့ဒါဆိုလည်းလိုက်အဲ့လိုခေါ်ရဟိုကျမှခန့်ရရမရတမျိုးပဲကြည့်ချက်လို့အထုံနဲ့ထုတ်လာပြီးဆိုရင်ဘာလုပ်လို့မရတော့ဆိုအဲ့လိုခေါ်ရသင်တန်းတစ်ခုလိုက်ချင်အောင်ခေါ်ရဆိုတော့သင်တန်းမှာနော် seasonal တွေ organize လုပ်တဲ့လူတွေဆိုတာအဲ့လိုမျိုးစကားပြောတတ်ပြောချင်တဲ့သဘောကအခုကမလိုက်တော့ဘူးလို့ပြောရလူကလူမဟုတ်ဘူးဖခင်ကြီးအဲ့တော့အဲ့ဒီဖခင်ကိုလိုက်အောင်ပြောရတော့မယ်
Kegu piomai poku ga sozo jansa pabi bi nuk tati lem shi ure aswan tati lem shi ure saka ne do dupche de re apio aso mata do dupche de re edlo luga aku phaya go malai to babu soe khayi tuku go lai la aung khoya ma tong tong sake rong bong e kisa ga malai phu soe lu tiak go lai la aung kho nai ga de ga e tong tong sake mo u e da tacho lu ba edi gift shi de tu ne twe lai chin la No, tu bla be sai piang piang mlai pwe piwa tu ne saka pyo pyin lai chin twao no a la shi de ma we bu dai mae tu ne twa yin we pit twa de no tri tha a lo lu shi de no tacha lu mo no e shi ma yet ni do tu be chano ne zi ma twa ne no mwe bu twa be chi ma dai mae pyan lai a pis au ba sia ma twa we a taku pyan lai a le na sa si chi ya pa lai a yaung si ye the chano po pyo pyo mwe lai ba da le ba eh no a le kha ma no ho ni ya ra chi chi ka tit da law a dai mae chano pyo ya nga ma kho ne no Yahoo, like Heba, like Jiba, eh, like Sule, like Jiba. Twaji at the sign, Twara at the sign, women send that who well out who ain't got it on myself, cheap you know. General Apile, Papile, well, I ban him a clear lam yamla, Blockwalu, Tuning Abbe, not Halliwell, but who would tap your little mia to send that, you know, so shall you and well. Shown and Lord, who have yours, Lu, you know, commission business again, I know. So, women, look, some people, she don't chat on pinning, you know, call. Mawai bulu sompi mah korang, ya, gue mi doa lima, no. Tapi lomai nolong pi doa lima. Tapi taro lah jauh nyawa na. So, no, eh, give kat atas sini. Aku ah, malai doa me payahi gu, lai balu kau me kisah, malai gu. Ini lah kau mah lagu payah senarai. Tapi me aku at least, ya, aku moshi sekarang biobi, jono nari pecah ni. No, angge, sendi mah. ပြားစင်းလာတဲ့အငယ်စစ်တဲမှာထာဝရဘုရားသည်အဆွေခမိုးခြင်းနှုတ်ဆက်တည်နေသူမောရှေကိုမြင်ခြင်းဆိုင်ရင်နှုတ်ဆက်တော်မူ၏မောရှေကလည်းအီလူတို့ကိုပို့ဆောင်လို့ဟုကိုရောမိတ်တော်မူသည်တွင်ကျွန်ုပ်နှင့်အတူအဘယ်သူကိုဆေလွတ်တော်မူသည်ကိုကျွန်ုပ်မသိရပါသို့တော်လည်းကိုရောကတင့်ကိုတင့်ဤနာမဖြင့်ငါသည်ဤတင့်ဤငါရှိနိုင်မျက်နာရပြီးမိတ်တော်မူသည်တို့ဖြစ်၍ကျွန်ုပ်သည်ရှေတော်၌မျက်နာရလေမျ
ောင်းမှန်ပါယူထာဝရဘုရားရှောက်ဆို၏အငယ်ဆက်လေးမှာငါကိုယ်တိုင်တော်၍ညီဝတ်ချမ်းသာကိုပေးမည်ဟုမိန့်တော်မူ၏ဘုရားစကားချိန်သွားတယ်အများကြီးမပြောမောရှိမောရှိပြောလိုက်တဲ့စကားကလူမပြောနဲ့ဘုရားသဘောတရားချိန်ပေးသွားတယ်မလိုက်ဘူးဘုရားပဲများတာမဟုတ်ဘူးဒါနားလည်စေခြင်းတယ်တချို့ကလိုက်ချင်ရင်သားလည်းမလိုက်ဘူးပဲများတာအဲ့တမျိုးဖះဆောင်တာမဟုတ်ဘူးဖះလေတော့ဒီနေ့သမင်တကာအိုက်တင်များတာမဟုတ်ဘူးဖះပဲဒီလိုပြောမလားဒါပေမဲ့မောရှိရဲ့စကားက change ဖြစ်သွားတာဒါဆိုဒီလူတော်တော်စကားတက်ပါလားလို့ကျွန်တော်ထင်မယ်သူဆိုတော့ပြောတဲ့စကားတော်တော်တက်တာဖះရဲ့ကျွန်တော်ခရိုရှီမှာမျက်နှာရမယ်ဆိုရင်အဲ့ဆိုသက်သက်ပြလေကိုလိုက်လေဒီလိုပြောတာအချက်နဲ့လက်နဲ့တိတိကျကျပြောတာတနည်းအားဖြင့်ဖះပါကြိုက်တယ်လေဖះရဲ့စိတ်နှလုံးကိုဘယ်အရာကတွတ်ထိစီလဲဘယ်စကားကိုနှစ်သက်တယ်လေဆိုတဲ့အရာကိုမောရှိပြောတတ်တယ်အဲ့ဒါကြီးပဲအဲ့ဒါတော့ချက်ပဲကျွန်တော်တို့ဖះနဲ့ပိုင်ပိုင်နိုင်နိုင်ပြောနိုင်ရင်ကျွန်တော်တို့ဒီဘက်မှာဘလောက်စကားနှင်းနှင်းဘလောက်စကားထစ်ထစ်ဘလောက်ပဲဘာသာစကားမကျွမ်းကျင်မကျွမ်းကျင်အဲ့ဒီစကားတွေမှာတကူပါတယ်ဟာလေလုယာသင်အားငယ်စရာမလိုဘူးစိတ်တကြစရာမလိုဘူးအလုတ်ထဲမှာငါမပြောတတ်ဘူးအေးဒါပေမဲ့မပြောတတ်ခြင်းပေါ်မှာဝမ်းနဲ့အငငယ်နေဘူးမဟုတ်ဘူးကိုပြောတတ်တဲ့အဖေနဲ့သင်နဲ့စကားပြောလေလေဆက်သွယ်ခြင်းကောင်းလေလေအဲ့ဒီ communication ခိုင်မာလေလေသူ့စကားသံသင်စကားသံဟာရင်းနှီးလေလေသင်ဒီဘက်မှာ yes no နှလုံးနဲ့ manager ဖြစ်နေတယ်ရှိတယ် yes no နှလုံးမတက်တဲ့ဒါပေမဲ့ manager လုံနေလို့အများကြီးပဲစဉ်းစားရဖြစ်နိုင်ပါမလားဖြစ်နိုင်တယ်မောရှိစကားထက်တယ်လူနှစ်သန်းကိုဥဆောင်လာတာအဲ့ဒီလူတွေကလေဆရာကြီးတွေပဲတကယ်ကောင်းပါရဲ့လူတွေတကယ်အရေးချင်းရှိတဲ့လူတွေတကယ်ဒိဋ္ဌိကျဲတွေပဲဤတိလာမျိုးဆိုတာဒါပေမဲ့အဲ့ဒီလူတွေတစ်ချိန်မှာမောရှိစကားကိုနားထောင်တယ်အခုလူမပြောနဲ့ဖျားတော်မှမလိုက်ဘူးပြောတဲ့ကိစ္စမှာမောရှိစကားပေါ်မှာပြန်လဲသဘောတူပေးရတယ်အဲ့ဒီအရာကဘာလဲဆိုရင်ပြောတတ်ခြင်းမပြောတတ်ခြင်းဆိုတဲ့အရာထက်နေ့ရက်စဉ်တိုင်းမောရှိဟာဖျားနဲ့စကားပြောနေတယ်ကျွန်တော်တို့ကနေ့တိုင်းလူနဲ့စကားပြောတယ်တပတ်တစ်ခါမှဖះနဲ့စကားပြောတယ်နေ့တိုင်းကလေးတွေစုတယ်တစ်ခါမှဖះနဲ့စကားမပြော
နေတိုင်းကျွန်တော်တခြားအရာတွေပြောတယ်နေတိုင်းကျွန်တော်ဖြစ်ချင်တဲ့အကြောင်းအရာတွေတင်ပြတယ်နေတိုင်းပြောတယ်ဒါပေမဲ့ဒီဘက်မှာကျွန်တော်ကအားသာငါသူ့ကိုဘယ်လိုပြောရင်ကောင်းမလဲဘယ်လိုပြောရင်ကောင်းမလဲဘယ်လိုဆွဲလိုက်ရင်ကောင်းမလဲဘယ်လိုပြောရင်သူတိတိသွားမလဲကျွန်တော်ဒါဟိုးပဲစဉ်းစားတယ်တခါတည်းမှာကျွန်တော်လည်းဘယ်လိုပြောလိုက်သူပြောင်းလဲသွားမလဲဘယ်ချမ်းချမ်းနဲ့အသုံးပြောမလဲဘယ်အရာနဲ့တိုးထင်ကောင်းမလဲဒီလိုပြောလို့ပြင်ဆင်ခြင်းဟာအရေးမကြီးလို့ကျွန်တော်မပြောဘူးဒါပေမဲ့အတိတ်ကအရေးကြီးတဲ့အရာကလက်စစ်မရှိတဲ့တကြုံနဲ့တိုးနေလို့ဘာမှမထူးဘူးတွန်းကန်အားတစ်ခုနဲ့ပါဝါချိန်သွားဖို့ကအပေါ်နဲ့အောက်ရဲ့ဆက်သွယ်ခြင်းကအရေးကြီးနေတယ်။ဒါမှမဟုတ်ကျွန်တော်တခြားအရာတွေပြောတာထက်ဖျားနဲ့စကားကြားထဲမှာနားလည်ဖို့အတွက်အရေးကြီးတယ်။ကျင်နေချင်းကျွန်တော်ပြောလိုက်တဲ့စကားကဖျားကိုကျင်နေချင်းဖြစ်ဖို့အတွက်အရေးကြီးတယ်။ဖျားကျွန်တော်ချစ်ပါတယ်။မေတ္တာနဲ့ချစ်ကျွန်တော်ဒီကြောင်းရလေးစဉ်းစားတဲ့ခါမှာဖျားကအိမ်မှာရှိတဲ့ဥပမာလေးနဲ့ကျွန်တော်သွန်သင်။အောင်သိတယ်ကျွန်တော်ကအိမ်မှာကလေးနှစ်ယောက်ရှိတယ်နှစ်ယောက်ပဲ။တော်ရမို့နှစ်ယောက်ရှိတယ်เนาะအကြီးလီပိုင်းကအခုဆို12နှစ်ခွဲလောက်ရှိပြီရခိုင်နာက2နှစ်ခွဲသူတို့နှစ်ယောက်ကြာမှာ10နှစ်กว่าလီပိုင်းနဲ့ရခိုင်နာဘယ်သူစကားပိုတက်လဲမင်းလီပိုင်းပြောတတ်တော့လီပိုင်းအင်္ဂလိပ်လိုပြောတတ်တယ်ဗမာလိုလည်းသူတော်တင်ရတယ်ဟိုเจ้าမှလည်းဂျပန်လားဘာလားရှောက်တယ်တော့တလုံးလုံးကွိကွာပြောတတ်တယ်เนาะပညာအရဆိုရင်လီပိုင်းအခု9တန်းတက်ပြီရခိုင်နာ ABC တွေတောင်သူမတက်သေးဘူးသိချာမတက်သေးဘူးမတက်ဘူးစကားပြန်ပြောခြင်းဆိုရင်စကလုံးပြီတယ်လီဗိုင်အများကြီးပြောနိုင်ရခိုင်နာမပြောနိုင်ဒါပေမဲ့သားသမီးနှစ်ယောက်စလုံးကိုအဖေဖြစ်တဲ့ကျွန်တော်ကညီနွေများချစ် equally ချစ်ချစ်ဒါပေမဲ့လီဗိုင်ကစကားပြောတတ်တယ်စကလုံးနေကျွမ်းကျင်တယ်ပညာတက်တယ်ရခိုင်နာတက်ဆိုင်ဒါပေမဲ့အဖေနှလုံးသားရဲ့ထီအောင်ဒီကောင်မပြောတော့ဘူးမပြောတော့ဘူးအပြောင်းပါဦးနားမလဲဒါပေမဲ့ဟိုကောင်မလေးကလေစကားနှလုံးမတက်တာ Thank you papa အဲ့တလုံးကလေဒီမှာလာထိအဲ့တော့ကျွန်တော်အိမ်မှာအံ့ဩသွားတာဖွင့်ဝဲပြီးစကလုံးနေမလို့ဒါပေမဲ့သူကဘာကိုတက်နေတာလဲဆိုရင်အချိန်ခေါက်ကောင်းကောင်းနားလေဘယ်အချိန်မှာဘာစကားပြောရမလဲကိုသူကသိနေအငယ်မကသူ့ရဲ့စကလုံးမကျွယ်ဝဘူးစကားတွေမပီတဘူးလီဗိုင်လောက်အသိပညာမကျွယ်ဝဘူးဗျာလေစနေကွာအကြီးပဲကွာအတန်းပညာဆိုပြောမနေနဲ့ဒါပေမဲ့သူ့ရဲ့ပြောတတ်ခြင်းမပြောတတ်ခြင်းထဲသူ့အဖေဘာကြိုက်တယ်လဲကိုသူကပိုသိနေတယ်လီဗိုက်ထက်ဥမာအဖေအလောက်ကပြန်လာမောတယ်ဗောနော်အပြန်ပြန်လာမောတဲ့အချိန်မှာလိုချင်တာမတောင်းဘူးသူက I miss you အမေတို့လာလို့တာအလီဗာတွေ့ရတယ်ဟိုမလိုချင်တယ်ဟိုမလိုချင်တယ်ဒီဟာလိုချင်တယ်ဟိုဟာလိုချင်တယ်ဒီဟာလိုဘယ်ဝါဝယ်ပေးဒီဟာဝယ်ပေးဝါဖြစ်တယ်အဲ့အမျိုးတန်းပြောတာပြောချင်တာဟိုလှုပ်ပေးပါတယ်ဒါပေမဲ့အချိန်ရှိတယ်အပြင်ကကျွန်တော်တင်ပေါ့ပါဘူးเนาะအားလုံးပေါ့အပြင်မောပန်းနဲ့ပြန်လာတဲ့အချိန်မှာဟဲမပြေးလာဖက်ပြီး I miss you တလုံးပဲပြောတာပြောချင်တဲ့အရာက तू ဒီတလုံးပဲပြောတတ်တာရခိုင်နာအိတ်ထက်ပို့ပြီး तू စကားရအများကြီးမပြောတတ်ဘူးဒါပေမဲ့သူ့ရဲ့အိတ်စကလုံးတလုံးကမောနေတဲ့အဖေကိုနှလုံးသားထဲမှာထိစေအဲ့တော့ကျွန်တော်မြင်သွားတဲ့အခါမှာတခါတည်းကျွန်တော်ကလောကထဲမှာလောကစကားတွေအများကြီးပြောတတ်ဘာသာစကားတွေအများကြီးကျွမ်းကျင်လောကီရဲ့မှာဘာသာစကားတွေအများကြီးပြောတတ်တယ်ဒါပေမဲ့အဖေကိုဘယ်အချိန်မှာဘာပြောမှန်းကျွန်တော်မသိမပြောတော့ကျွန်တော်မပြောတော့မပြောတော့အချိန်မို့အခါမို့လီပိုင်းလိုပဲအချိန်လုံးသွားသွားပြောဖေဟိုပူစာပူစောရမဟုတ်ပူစာဟိုဟာဖြစ်နေတယ်ဒီဟာဖြစ်တယ်နော်ဒီနေ့တော့လုံပင်းအောင်နော်အချိန်နှီးနေပြီနော်ဖေရတော့ချစ်ပါလေမတောင်းခင်ကပေးခြင်းနဲ့အဖေပါတောင်းတောင်းမတောင်းတော့လည်းပေးမှာပါနော်သားဒီနော်မုံကိုတောင်းရင်ကြောက်ပေးမယ်လို့တယောက်မှမရှိပါဘူးငါတောင်းရင်မွေပေးမယ်လို့မရှိပါဘူးအစိုးဖြစ်တဲ့ကျွန်တော်တို့တော့ဒီလောက်နှလုံးသားရှိနေကောင်းခင်အဖကဒီထက်မကပူပြီးကျွန်တော်ကိုပေးခြင်းမှာဒါပေမဲ့အခုမောရှင်ပြောသွားတဲ့စကားကိုနားထောင်ကြည့်ဒီမောရှင်ဟာစကားမကျွမ်းဘူးဒါပေမဲ့ဖျားကိုကျွမ်းတယ်ကျွန်တော်တို့ကလောကစကားတအားကျွမ်းတယ်ဒါပေမဲ့ဖျားကိုမကျွမ်းဘူးတခါတည်းမှာတခါတည်းမှာတရားဟောတအားကောင်းတယ်ဖျားသဘောကျွန်တော်လုံးဝမသိဘူးဒါပေမဲ့ဒီနေ့မှာလေလူအများစုကအဲ့ဒီပြောနိုင်ခြင်းမပြောနိုင်ခြင်းပေါ်မှာပဲအာမုံကိုသွန်လောင်းဖို့အတွက်ကြံစီထားတာဖျားသဘောကျွန်တော်မစဉ်းစားတော့နောက်ထပ်လို့ကောင်းတယ်မကောင်းတဲ့ပုံမှာပဲကျွန်တော်ကစဉ်းစားသွားတော့ဒါပေမဲ့ဒီနေ့ဒီနေရာမှာအရေးကြီးတဲ့အရာကကျွန်တော်တို့နားထောင်ကောင်းတယ်မကောင်းတဲ့အရာထက်ကျွန်တော်တို့တွေကထွက်လာမယ့်စကားမှလည်းအဲ့ဒီတကိုးတန်ရှိဖို့အတွက်အရေးကြီးတယ်ဒီနေရာမှာကျွန်တော်ဆက်စဉ်းစားတယ်ကက်ပြီးမေးမဲ့လူတွေပေါ့ဒါဆိုအာနေလူတွေဘယ်လိုလုပ်မလဲငွေရစကားမပြောဘူးအာလူကြောက်တကိုးပါဝါရောက်မယ်ဒီမှာကြည့်မောရှင်
တောင်ပေါ်ကဆင်းလာတဲ့ခါမှာစကားပြောစရာမလိုသူ့မျက်နှာမှာလေဘုံတော်တွေလွှမ်းခြုံနေတယ်အဲ့ဒီဘုံတော်ကိုမြင်တဲ့ခါမှာဣသေလမျိုးဟာကြောက်ရွံ့တယ်ဣသေလမျိုးကိုကြောက်ရွံ့မှဆွဲတဲ့မောရှေကစကားပြောတဲ့ခါမျက်နှာဖုံးပြပြောတယ်ပြောချင်တဲ့သဘောကစကားသံတော်မလို့တကယ်တော့မျက်နှာမြင်နေတယ်အဲ့ဒီအရာကစီးထွက်တယ်ဒါဆိုငါအာနေဘယ်လိုလုပ်မလဲအေးအာနေရဲ့လူလေအသက်တာမှာလေအဖေနဲ့ relationship ထဲမှာကျွန်တော်သွားတဲ့ခါမှာစကားမပြောခင်ရမြင်မျက်နှာပေါ်မှာထင်ရှားနေအဲ့တော့အရေးကြီးလာတယ်အရေးကြီးတဲ့ကိစ္စတစ်ခုကိုကျွန်တော်မပြောခင်မှာဖျားနဲ့ကျွန်တော်အခြေလေပြောထားဖို့အတွက်အရေးကြီးတယ်ဒီအကြောင်းအရာကိုကျွန်တော်သက်သေထုံမဆိုကျန်းစာတော်လုံးမှာထုံလို့မကုန်ဥမာနေဟေမိကမြုံရိုးပြတ်တယ်အောင် तू သွားပြီးတော့ပြန်လဲတိဆောက်ခြင်းတယ် तू ဘရင်ကိုခွင့်တောင်းမှာ तू ကအဲ့ညမှာတော့ဒီနေ့ဘရင်ကျွန်တော်သွားခြင်းတယ် तू လိုချင်တာတက်သားလဲလိုချင်သေးတယ် तू လိုချင်တာအမိန့်စာလဲလိုချင်သေးတယ်ဒီအရာတွေအားလုံးတင်ပြမှာဒါမဲ့ဘရင်ကိုမပြောခင်မှာနေဟိမိပါလို့လေမြို့ရိုးပြတ်တဲ့တဲ့ကိုကြားခါမှာ तू အစာရှောင်တွေးမိတိုင်းဖះကိုရှာပွဲတနည်းအားဖြင့်ဖះနဲ့ तू စကားပြောနေတာဖះနဲ့ तू ချိတ်ဆက်နေတာဖះနဲ့ तू connection မိနေတာဖះနဲ့ပြောပြရတဲ့ပြိုင်နဲ့တည်း तू ဘယင်ရှိဝင်သွားတဲ့ခါမှာနေမိစကားတစ်ခွန်းမှမပြောသေးဘူးကျွန်တော်အခုဒီတပတ်ထဲမှာအဲ့ကျလာခဏခဏဖတ်တယ်နေမိမျက်နာကိုမြင်လာတဲ့ပြိုင်တည်းတဲ့မင်းမျက်နာဘာဖြစ်နေလဲတဲ့အထက်ကဒီလိုမညှိုးငယ်ဘူးတဲ့အခုဘာဖြစ်နေရလဲတဲ့နေမိစကားတခွန်းမှမပြောရသေးဘူးရှင်ပြန်ဟာသူ့မျက်နာကိုမြင်လာတဲ့တပြိုင်တည်းထဲဘာလုပ်ပေးရမလဲဆိုတဲ့ offer ကသူ့စီကိုတန်းလာနေပြီအဲ့ဒါသူပြောတယ်ကျွန်တော်ဘိုးဘေးလေးပြန်မြို့သွားခြင်းလေဘလောက်ကြာမယ်ဘာတက်သားလို့ခြင်းလေကျွန်တော်ကတော့အမိန့်စာပါထုတ်ပေးအကုန်ထုတ်ပေးတယ်သူ့စကားအောင်တယ်ဣသရာတမျိုးလုံးပုတ်ခါရောက်တော့မယ်ဟာမန်ရဲ့အဂျင်စီထဲမှာနေသွားပြောဘလို့ပြောမလဲဟိုမှာယာဇလန်တမ်းမခိုင်းရင်သေသွားမှာပေါ့ပရှင်းမောက်တဲ့ဘလို့ဝင်သွားမလဲဒါမဲ့ပြင်းစင်တယ်ဖျားနဲ့စကားပြောတယ်ပြောတယ်ဟိုမှာဣသရာဝင်သွားတာနဲ့တပြိုင်တည်းဘာတခေါက်မပြောသေးဘာလို့ရှင်လဲလာခဲ့မိပြားကြီးအဲ့တော့ပြောသည်မအားလုံးကအောင်မြင်တယ်ဣသရာတစ်မျိုးလုံးအသက်လွတ်တယ်ယန်သူဖြစ်တဲ့ဟာမန်အဲ့ဒီနေရာမှာဒုက္ခပြန်ပြီးတော့စင်ချင်းခံရတယ်ဣသရာပါဇက်ကထွက်တဲ့စကားလုံးအားလုံးအောင်မြင်တယ်ဆိုတာတွေ့ရတယ်အဲ့တော့ဣသရာဟာဘယင်အာရွှေကိုမပြောခင်ဖျားနဲ့အရင်စကားပြောခဲ့တယ်။မောရှေဟာဣသေလအမျိုးကိုမပြောခင်မှာဖျားနဲ့အရင်စကားပြောခဲ့တယ်။နေမိဟာရှင်ပြန်ကိုစကားမပြောခင်မှာဖျားနဲ့အရင်စကားပြောခဲ့တယ်။ဒီနေ့ကျွန်တော်သိတ်အရေးကြီးတဲ့စကားတွေကိုမပြောခင်မှာဖျားနဲ့စကားပြောဖို့အတွက်အရေးကြီးတယ်။သိတ်အရေးကြီးတဲ့စကားလို့ပြောရင်နေ့တိုင်းစကားဟာအရေးကြီးနေတယ်။ဘာလို့ဆိုနေ့တိုင်းကျွန်တော်စကားမှားတယ်။စကားကြုံတယ်။စကားတွေဖောင်းတယ်။တခါကျရင်အဲ့စကားရည်နဲ့မကျွန်တော်ပြဿနာတက်တယ်မလိုလားအဲ့တဲ့စကားရည်ပြောမိတယ်အပိုစကားရည်ပြောမိတယ်လိုအပ်တာကိုပြောအေးသွားပြောတာကိစ္စတခုစကားရည်ပြောပြောမိတယ်လို့အများကြီးပဲသွားတောင်းတာငေုပ်သီးမို့ဟိုရောက်တဲ့စကားရည်ပြောမိပြီလက်ဖက်ပိုက်ပြန်လာအေးရောမသိဘူးအော်ငါတို့အိမ်မှာလက်ဖက်ငေုပ်သီးမို့သွားယူတာပြန်သွားရင်နောက်တစ်ခါတော်သေးရမကောစနယ်ထဲမှာအတူနေလို့အများကြီးပါကောစနယ်လူတွေဖြစ်တာပြောရင်တခါမိသွားတယ်အတိကအကြောင်းအရာကျွန်တော်မပြောမိတော့အဲ့တော့ကျွန်တော်ပြောတဲ့စကားပြောလိုက်တဲ့အတိုင်းထဲမှာပြည်စုံနေဖို့အနည်းရဲ့စင်တိုင်းဖျားနေစကားပြောခြင်းထဲမှာကျွန်တော်နားလည်ဖို့အတွက်ဖြစ်တယ်အဲ့တော့ကျွန်တော်ဘာပြောသလဲဆိုတဲ့အတိတ်ပဲကိုကျွန်တော်နားလည်ဖို့အတွက်ဖြစ်တယ်ဘာကြောင့်လဲဆိုတဲ့တစ်ခါတည်းမှာကျွန်တော်ကဝန်ခံတယ်ဆိုတဲ့စကလုံးနေရှိတယ်ကြွေးကြော်တယ်ဆိုတဲ့စကလုံးနေရှိတယ်မမောက်ဝန်ခံမယ်ကြွေးကြော်မယ် positive ဖြစ်မယ်ဖျားကိုချီးမွမ်းမယ်မကြမ်းပါဘူးကြမ်းပါပြီဝင်ခမ်းမယ်အစင်မပြေဘူးအစင်ပြေဝင်ခမ်းမယ်ကျွန်တော်ကလည်းမတိုက်မှန်တယ်ဒါပေမဲ့ကျွန်တော်ဝင်ခမ်းတဲ့စကလုံးရဲ့နောက်ကွယ်မှာတကူရှိရမှာမဟုတ်ရင်ဒီတိုင်းပဲလေထဲမှာအော်နေသူမျိုးဖြစ်တယ်ဘာကြောင့်လဲလို့မွေးဝင်ခမ်းခြင်းရဲ့နောက်ကွယ်ထဲမှာကျွန်တော်ရဲ့သိမ့်ပိုက်ခြင်းရဲ့နောက်ကွယ်ထဲမှာထိမ့်သိမ့်ခြင်းဆိုတာပါလာတယ်ကျွန်တော်မထိမ့်နိုင်တဲ့အရာကိုဖျားပေးမသိမ့်ကျွန်တော်ယေရှုနာမနဲ့သိမ့်တယ်ဒါပေမဲ့သိမ့်လို့ရတဲ့သိင်းကြီးရဲ့နောက်ွယ်မှာထိမ့်သိမ့်နိုင်ခြင်းဉာဏ်ပညာ wisdom ဆိုတဲ့အရာလိုအပ်တယ်။ဆိုလိုချင်တဲ့အရာက Jericho မြို့ကိုပတ်ပတ်ပတ်ကျွေးချော်ရတဲ့မြို့ရိုးအိုင်အော်တယ်။ဒါပေမဲ့အော်ချင်တဲ့အော်လို့ကျွေးအဲ့ဒီမြို့ကြီးပြောတာမဟုတ်ဘူး။ဘလို့အော်ရမယ်ဆိုတဲ့ဖျားရဲ့ instruction ပေါ်မှာအရင်ဆုံးဝန်ခံခြင်းရှိတယ်။စကားသံတသံမှမထွက်ဖက်နဲ့ပတ်ရတဲ့နေ့ရရှိတယ်။ဘာတခုမှမထူးခြားပေမဲ့အစအဆုံးရှောက်ရတဲ့နေ့ရတွေရှိတယ်။ဒါပေမဲ့អော်ရမယ့်နေ့ရမှာជួយចော်မယ့်နေ့ရမှာជួយចော်တဲ့ခါမှာအဲ့ဒီတိုင်းနေအားလုံးဟာပြိုကျတယ်ဆိုတာတွေ့ရတယ်။អော်ခြင်းတိုင်းអော်ရမှုអော်ခိုင်းတဲ့အတိုင်းអော်တာ။အဲ့ဒီအရာကဘာလဲဆိုရင်မြို့ရိုးရှေ့မှာကျွန်တော်မជួយចော်ခင်ဖះရှင်ရှေ့မှာအရင်ဆုံးစကားပြောဆက်သွယ်ခြင်းကအရေးကြီးနေတယ်။
大家们知道你也是来我看的，你也是来追求的，没多给嘛，把账追求了嘞，追求的那个嘛，追求并压了没呀？等半天那个嘛压了没呀？不嘛偏心不露露心的来说了我，我看哪来奶奶，年比年五三也不着一级的。就那如追求的那个个压了没呀？不嘛听听奶不着一级的。就那么听奶奶呀，偏偏没听，哎啦一级的。那个嘛，得瑟的先生嘛，我嘛就哎，牛子比较大只，耶稣那么顶白，但是顶白比耽误有了没哩？这顶有就那顶了面，顶米顶米出来给好比吃斋比，都一打都谁搞的？看不看了没？比人家明拉少没，下坡追木也没，硬仗耽误他也没，大米木也拉没，哎哩也不嘛听听也没，那后边这边牛的听听也没。哎，你也打完所有 responsibility， 阿龙罢了。哪里摘的所有我判定来了没有？定金那个嘛，别个来赔的，赔钱那个嘛，听听的也那个嘛，听定金所有也个罢了。哎，你不嘛为什么所有也漏了嘞？等你那边进入表来钱追缴钱是该那个嘛，不漏听也没来所有年比年漏嘞。哎，你要进入都过着呢，低少钱，那么多进入低台，少比如我身上那都骗我多。哎呀，一姐，他看你嘛，追缴单骗来的，骗来钱闹得什么？把三楼我们来说的为什么？谁来说哪里不着撇的？哎，侬懂不着几样？就他妈侬，我就看你十七楼多。他妈侬十七，我跟你算啊。那他妈侬十七，我他妈把人撇撇个。就是昂地耶，那么几的撇撇撇的，包里面提拉汤的嘛，接着吃么呢？吃么来的？他妈汤的还不用多嘞。所以说，就是个吃么来，不用多没，吃么来，六秒多没，好比，哎你吃么子耶？脑瓜嘛，六秒钱是的，六秒钱耶？脑瓜嘛，啊别给都 handle 了啊，没说 wisdom 心的，就是脑瓜的泡。他刚前来包里面提拉罗的，本来比如撇的给我吃么嘞？第一千收了一。唐内嘛，南派经过开发道路的南唐家义，透过那建筑面积的变算，路道将唐青银来楼下义，大家西的面道的七千半元，路旁路的南派经的楼下义，唐木的南位唐的下面本地公面来，南派经过开发道路的特别家的特卖的呢，秘密大银我所谓高大个大面有表来义，包路家来哥哥一边没表来，俺若帮的西家的后，几多的呢还会表说义，俺他说苦。都没么亲母奶奶亲妈，包里面定了亲母们，别叫你把亲母拿不不，啊开开的嘛，躺的嘛亲母呢？你当年见妈母的高原亲，娘奶奶亲嘛亲母呢？先别叫妈母开开的嘛亲母呢？亲母那边亲母奶奶这边那天把你搬到嘞，躺在那里阿罗，搬到嘞，好大水接住了呗，阿罗亲母来的，手脑你搬到位，耶，超大家。咱们汤姆也出来，阿龙别有铁路，他随便都都在对面路，而且保罗几座在那阿龙没别有，给保罗起毛了，起毛了，对了起毛了，起毛了，追脚了追脚的，我看了我看的，我看追脚起毛的，但啊超脑的六秒的六秒的，大家蹦出多少的，咱们保罗没别啊，哎妈，现在在谁来？Now test step the kuma, balo yam less rain yampinaga, chimonese, chimones or pianes gapionia, tamunes gama piogima, pianes gapioni genema, basalo yam less rain wisdom, lumia twari tagana guema, below seller tainte yam less rain wisdom, through them a season habitation. Bajao lelo me a gay, town gap, puna de bene, hallelujah, Pietro Bajo.大水收到汤姆个拖拉机，拖到路边拖拉机，前面嘞秘密在一辆大水拖表，那对面路嘞车嘛，几刷到在那澳门路西的啦，拖边去嘛拖拉机，他说哎你大个汤姆嘞问拖拉机，汤姆哎你阿妈在拖拉机，他们跑路嘞在拉路表嘞，俺都信你的，那不然嘞失怕。汤姆的脸，你让美国当兵为嘛？暴露地拉钱呢？东楼里别无了意，都边都偷兵里面，他看见那都的干点钱都小安东啊，别都别人没少了意。
ထိုသူတို့ကလည်းသခင်ယေရှုခရစ်ကိုယုံကြည်လောယုံကြည်ရင်သင်နှင့်သည်အိမ်သူအိမ်သားတို့သည်ကယ်တင်ခြင်းသို့ရောက်လိမ့်မည်ပြောဆို၏ထိုသူမှဆာ၍အိမ်၌ရှိသောသူတို့အားသခင်ဖျား၏နှုတ်ဘက်တရားကိုဟောကြ၏ထိုညထိုအချိန်၌ပင်ထောင်မှုသည်ပေါလုနှင့်သီလကိုယူ၍ဒဏ်ချက်များကိုဆေးကြောပြီးနှင့်မိမိလူပေါင်းနှင့်တကွဗတ္တိဇံကိုခံလေ၏ပေါလုနှင့်သီလတို့မိမိအိမ်သို့ခေါ်၍သူတို့ကိုလှုပ်ကြွ၍ဖျားသခင်ကိုယုံကြည်လျက်အိမ်သူအိမ်သားအပေါင်းနှင့်တကွဝမ်းမြောက်ခြင်းသို့ရောက်လေ၏နံပါတ်တစ်ချက်မပြေးတဲ့အတွက်အဲ့ဒီညမှာပဲထောင်မှုတယောက်တည်းမဟုတ်ဘူးနော်ထောင်မှုနဲ့မိသားစုဟာကယ်တင်ခြင်းရတယ်ကယ်ပြီးပွင့်သွားပြီဆိုရတဲ့ဒိုးသွားရင်အဲ့ဒီညမှာထောင်မှုမပြောနဲ့ထောင်မှုလဲအဲ့ဒီညမှာပွင့်ခြင်းပြီးသေထောင်မှုအဲ့အရကယ်တင်ခြင်းကြောင့်ကြားမကြားတာအဝေးဖြစ်သွားပြီထောင်မှုအဲ့ကမိသားစုတသက်လုံး guilty နာကျင်မှုနဲ့မလေးအဲ့ဒီပေါ်လူဆွဲကောင်သူစုတောင်းလို့တကားပွင့်သွားတာငါ့ယောက်ျားလည်းသေသွား나ကြီးချင်းနဲ့တစ်ချက်လုံးခံစားနေရရှုပ်တရက်ကြည့်လိုက်ချင်းမွန်းနဲ့တကားပွင့်တယ်မကောင်းလားကောင်းတော့ပို့ဒါမဲ့ဘာဆက်လို့ရမလဲဆိုတဲ့ wisdom ကအဲ့ဒီကိုပြောတဲ့စကား hallelujah ဆိုအဲ့ hallelujah နောက်ွယ်ထဲမှာဘယ်ကဲတော့အသက်ရှင်ရမလဲဆိုတာပါနေတယ်အဲ့ဒါပြောလိုက်တဲ့စကားထဲမှာတကူပါဝါရှိလို့ပြောချင်းစကားနောက်ွယ်မှာအဘယ်ကဲတော့ထိမ့်သိရမလဲဆိုတဲ့ wisdom မှာပါလာပြီးသားဖြစ်တယ်ဒါမဲ့ကျွန်တော်ကဒီနေ့မှာအဲ့ဒီအရာကိုမသိတဲ့အခါမှာအဲ့ဒီအရာမှမသွားတဲ့အခါမှာကျန်တဲ့အရာအားလုံးကတာမန်နေ့စဉ်ထဲမှာပြောတဲ့စကားလုံးတွေလို့ဖြစ်သွားတယ်ချင်းမွန်ကြပါဆိုချင်းမွန်တာချင်းမွန်လိုက်တာအနစ်တာရရဲ့အနောက်ခွေမှာရှိတဲ့အကျဉ်းစီကိုကျွန်တော်မသိတော့အဲ့တော့ဖခင်ကအကယ်၍သာအဲ့ဒီညနေမှာထွက်သွားရင်နံပါတ်1စောစောပြောလို့ထောင်မှုတို့မိသားစုကယ်တင်ရမှာမဟုတ်နံပါတ်1ပေါ်လူနဲ့တီလာဘလို့ပြေးရမလဲလို့မေးအဲ့ဒီညမှာလေဝရမ်းပြင်းနေတဲ့ထွက်ပြေးသွားမှာအခုသူတို့ခေါ်ပြီးတော့ဒဏ်ရာတွေကိုထောင်မှုကဆေးထည့်ပေးတယ်ကျွန်တော်စမ်းသပ်ဖတ်တယ်အဲ့ဒီညမှာပဲတန်ရာဘလဘွားနဲ့ဝရမ်းပြေးပဲတရားရုံးမှာထုကြည်လွှာတင်လို့မရအောင်ငါတို့ဆူတောင်းလို့ထောင်တကားပွင့်သွားလို့မပြောတရားရုံးရောက်ရင်ပေါ်လူနဲ့တီလာထောင်ဖောက်ပြေးတယ်လို့ပဲပြောမှာဖြစ်တယ်ထောင်ဖောက်ပြေးတယ်ထောင်မှုလဲသူ့ကိုယ်သူဓာတ်နဲ့တက်သေးသွားတယ်ထောင်မှုတက်သေးလားမတက်သေးလားမသိဘူးထောင်မှုကိုသူတို့ပဲဓာတ်နဲ့ထိုးလားထောင်မှုကသူ့ကိုဓာတ်နဲ့ထိုးလားမသိဘူးမိတော့ယူပြီးပြရတော့မှောင်နေဘသူထိုးသွားလဲအမှုကတမှုကနမှုဖြစ်သွားပြီဒါဆိုချင်းမလို့တကားပွင့်နေဆိုရင်နောက်ွယ်မှာအာရဝမ်းသွားနေပြေးချင်းနောက်ွယ်မှာသူကပိုးချီသွားထောင်ဖောက်ပြေးရလားဒီဘလို့နားလည်မလဲဒီစစ်သားတွေသွားခေါ်ရှာသဘောမပေါက်မင်းတို့ဆူတောင်းနေတကားပွင့်မလားမင်းတို့ထောင်ဖောက်ပြေးရဖြစ်မို့ထောင်မှုကမင်းတို့တက်သွားတယ်အဲ့တော့ပေါ်လင်းနဲ့တီလာဘလို့ပြေးရမလဲဆိုရင်ဝရမ်းပြေးနေနဲ့ပြေးမှာလွတ်တော့လွတ်မြောက်သွားတယ်ဝရမ်းပြေးနေနဲ့သွားနေမယ်ဒါမဲ့ဖျားကလေကျွန်တော်ပြောမယ်wisdom ဆိုအဲ့ဒါပြောတာဘာကြောင့်ဆိုနှုတ်ပြတော့ဆက်ဖက်ငွေ35ပါနနဲ့ရောက်တော့ခါစစ်ကဲတို့ဒီယုံလူလင်ကိုဆစ်လို့၍ထိုသူတို့ကိုလွတ်စေဟုမှားလိုက်လေထိုစကားကိုထောင်မှုသည်ပေါ်လူအားကြားပြော၍ကိုရောကိုလွတ်ချင်းကစစ်ကဲတို့ဒီဆစ်လို့ပါပြီထို့ကြောင့်ယခုထွက်သွား၍ညင်ဝတ်စွာသောရမှုရှောက်လင်ပေါ်လူကယောမလူဖြစ်သောငါတို့ကိုဓမ္မသက်တိုင်းမစီရင်ပဲစစ်ကဲတို့ဒီထင်ရှားစွာရပ်၍ထောင်ထဲမှလောင်ထားပြီးမှတိတ်ဆိတ်စွာနှင်ကြမည်လောထို့သောမသူပြုသည့်ကိုယ်တိုင်လာယူ၍ငါတို့ကိုနှုတ်ယူကြစီကိုယုံလူကပြောဆို၏ထိုစကားကိုယုံလင်လူတို့သည်စစ်ကဲအားကြားလျှောက်လင်ပေါလုနှင့်သီလာတို့သည်ယောမလူဖြစ်ကြောင်းစစ်ကဲတို့သည်ကြားသိသောအခါကြောက်ချင်းသို့ရောက်၍ကိုယ်တိုင်လာပြီးလင်ချော့မော့သောစကားနှင့်သူတို့ကိုနှုတ်ယူ၍ထိုမြို့မှထွက်သွားမိကြောင်းတောင်းမှန်ကြ၏မနက်မိုးလင်းတဲ့အခါမှာအခြေအနေပြောင်းသွားပြီညကချင်းမွန်းတဲ့ကိစ္စရဲ့ထောင်မှဖြစ်တဲ့ကိစ္စဘာမှမသိဘူးမနေ့ရက်တော့စစ်သားလာပြီးလွတ်တော့ပေါ်လို့အဲ့ချိန်မှာမင်းတို့ငါ့ကိုလွတ်လို့ရမလားယောမလူကိုမင်းတို့ရိုက်ချင်တိုင်းရိုက်ထောင်ချင်တိုင်းလောင်တိုင်းလွတ်လို့ရမလားဒီစကားသွားပြောစစ်ကဲအားလုံးကြောက်လာတောင်းမှန်တည်တည်ချာတောင်းမှန်ပြီးမှထွက်သွားပါဒါဆိုညကပြေးရင်ဝရမ်းပြေးအခက်မသိရင်ထောင်မှုကိုသတ်တယ်လို့တော့တရားဆွဲရတင်လို့ရသည်တရားဘလဘောနဲ့ထောင်မှုလည်းအဲ့ဒီညမှာသေဦးမယ်မိသားစုလည်းကဲတင်ခြင်းမရအောင်ဒါမဲ့အချိန်အများကြီးမဟုတ်တကောင်ချင်းကနေမနဲ့ဆိုရဲစီဇန်တစ်ခုထဲမှာသူတို့အဲ့မှာဆက်ပြီးငင်ငင်လေးနေလိုက်တဲ့အခါမှာကြီးပါလာစွာဥချာပြောင်းလဲမှုဖြစ်သွားတယ်လွတ်တာတော့လွတ်တာပဲညတုန်းကလွတ်တဲ့ပုံစံနဲ့အခုမနဲ့မှာလွတ်တဲ့ပုံစံလုံးဝမတူတော့အဲ့ဒီနေရာမှာဘောနပ်စ်နေနဲ့ဘာရလာတယ်လဲမွေးထောင်မှုနဲ့မိသားစုကယ်တင်ရသွားတယ်
ဒါဆိုရင်အဲ့ဒီ wisdom ပွင့်တာနဲ့လူဆိုတာပွင့်တာနဲ့ပြေးမှာပဲသဘာဝပဲထောင်ထဲမှာလောင်တဲ့လူတကားပွင့်ပြေးမှာပဲမပြေးဘဲနဲ့ရက်နေနိုင်တဲ့ wisdom ဘသူပြောထားတာလဲစက်နေဆိုရဲကျမ်းစာတွေမှာတော့မရေးထားဘူးစက်နေဆိုရဲဉာဏ်ပညာစက်နေလိုက်အဲ့ဒီမှာထောင်မှုနဲ့မိသားစုကယ်တင်ခြင်းရဖို့အတွက်ငါပြင်ဆင်ထားတယ်ဆိုရဲဖရာစကားသံစက်နေလိုက်မနဲ့ချရင်တရားဝင်လွတ်မြောက်ခြင်းအခွင့်ကိုသူတို့လာထုတ်မယ်ဆိုရဲ wisdom လာထုတ်တဲ့ခါမှာဒီလိုပြောလိုက်တဲ့တပြိုင်တည်းထဲသူတို့ရဲ့နှလုံးသားထဲမှာတိုးထိသွားပြီးတော့ချက်ချင်းအဲ့ဒီပုံမှာစက်ပြင်းပြပြီးတော့လာမယ်ဆိုရဲ wisdom အဲ့ဒီအရာအားလုံးဟာပေါ်လူနဲ့တီလာရဲ့ချီးမွမ်းခြင်းထဲမှာအကုန်လုံးပါတယ်ဒါကြောင့်မို့ဖျားနဲ့စကားပြောလို့ဆိုချီးမွမ်းတယ်ဆိုတာကျွန်တော်တခြင်းဆိုချီးမွမ်းဆိုနေကြတခြင်းမလို့ကျွန်တော်ဆိုတာပြောနေကြစကားမလို့ပြောတာထက်ဖျားနဲ့အဲ့ဒီ communication ထဲမှာ power ပါလာပြီအဲ့ဒီ power ဆိုတာပြောလိုက်တဲ့စကားသံတစ်ခုတည်း anointing ရှိတာမဟုတ်ဘူးအသက်တာထဲမှာ wisdom ဆိုရဲနော်ဒီနေ့ဘယ်ချာတိဖြာနိုင်တဲ့ဉာဏ်ပညာမှာပေးတာဘယ်မှာသွားတင်တယ်ဘယ်အရာကိုမသွားတင်ဘူးဘယ်ကိုလှမ်းတင်တယ်ဘယ်ကိုမလှမ်းဒီနေရာမှာတော့ခဏရက်ဆောင်ဆိုတဲ့ဉာဏ်ပညာခွဲခြားစိတ်ဖြာနိုင်တဲ့ဉာဏ်ပညာအဲ့ဒီဉာဏ်ပညာပါလူနဲ့မပြောခင်ဖခင်နဲ့ပြောခြင်းနဲ့မှာဖခင်ကကျွန်တော်ရဲ့အသက်တာမှာစီးဆင်းစေတာဖြစ်တယ်ဒီတော့ကျွန်တော်တည်သွားရင်ကျွန်တော်စကားမားစရာမရှိတော့အလုံးမားစရာမရှိတော့ချစ်တော်ညီကိုမမတို့သောသောမောရှိကနှုတ်ရှာနေတယ်ဒါပေမဲ့ဖရားရဲ့စကားတန်နဲ့သူအမြဲတမ်းသွားတဲ့ခါမှာခေါင်းမာတဲ့ဖာရောလည်းနောက်ဆုံးဝန်ခံရတာပဲခေါင်းမာတဲ့ဣသေလလည်းဝန်ခံရတာပဲသူစကားနောက်ွယ်မှာအဲ့ဒီအရာအားလုံးဟာဖြစ်သွားတာကြီးပဲမောရှိဟာလူနဲ့စကားနှေးပေမဲ့ဖရားနဲ့စကားမနှေးဘူးနောက်ဆုံးကျမ်းပိုင်တစ်ပိုက်ဖတ်မယ်အဲ့ဒီတမန်တော်မှာပဲခန်းကြီးခုနှစ်ခန်းကြီးခုနှစ်မှာတတိပံကတက်တည်ခံတယ်အငွေ20ကိုကျွန်တော်ဖောက်ခန်းကြီးခုနှစ်တခုမှာနော်ဒီနေ့မောရှေဒီခန်းကြီးခုနှစ်ငွေ20မှာမောရှေဒီလည်းအေဂုတုအတက်ပညာအလုံးစုံကိုတင်၍နှုတ်တတိလက်တတိရှိဒါပဲအဲ့တော့နှစ်ပေါင်းများစွာပြီးသွားတဲ့ခါမှာဒီဘက်ကလူကပြန်ပြီးတော့ကြည်လိုက်တဲ့ခါမှာတတိဖန်ရဲ့မှတ်တမ်းထဲမှာတတိဖန်ရဲ့မှတ်ရာထဲမှာလူတွေရဲ့ဝန်ခံခြင်းထဲမှာမောရှိမှာဘာရှိနေလဲနှုတ်တတိရှိနေတယ်ဆိုတော့ထွက်ပြောင်းမှာတော့မောရှိကဘာပြောလဲကျွန်တော်ကနှုတ်တတိမရှိဘူးကျွန်တော်နှုတ်တတိမရှိဘူးဒါမဲ့သူလူကိုပြောဖို့နှုတ်တတိမရှိပေမဲ့သူဘသူနဲ့ပဲစကားပြောနေခဲ့လို့ဆိုဖခင်နဲ့ပဲစကားပြောနေခဲ့တယ်။ဖခင်ကိုပြောလိုက်ဖခင်ပြောခိုင်းတာပြန်ပြောလိုက်ဖခင်ကိုပြောလိုက်ဖခင်ပြောခိုင်းတာပြန်ပြောလိုက်သူတို့ပြောလိုက်ဖခင်ကိုပြန်ပြောပေးလိုက်ဖခင်နဲ့သူနဲ့ဒါပဲပြောနေတယ်။ဖခင်နဲ့ပဲပြောနေဖခင်နဲ့ပဲပြောနေဖခင်ပြောခိုင်းတယ်ပဲပြောရင်ပြောရင်နဲ့သူထင်တာတော့သူ့အနေထားထဲမှာတတိအစွမ်းမရှိဘူးလို့ထင်ပေမဲ့ဒီဘက်ကလူတွေကပြန်ပြီးမောရှေကိုကြည့်တဲ့အခါမှာနှုတ်တတိရှိတော်သူဖြစ်လာတယ်။ဒီဘက်ကလူတွေအမြင်ဒီဘက်က view မှာဒီဘက်ကအမြင်မှာကြတော့မောရှေဟာနှုတ်သက်တည်းရှိတော်သူဖြစ်လာတယ်ချစ်တော်ညီကိုမမတို့ကျွန်တော်ထင်နေတာမပြောတတ်ဘူးစကားအားတယ်စကားမတတ်ဘူးစကားနေတယ်ငါပြောရင်မှားမှာပဲငါတက်တည်ခိုင်းတော့သူများနားလည်မှာမဟုတ်ကျွန်တော်လို့ထင်တယ်အဲ့တော့ကျွန်တော်ပြင်ဆင်ပါဆိုကျွန်တော်ဘလို့ပြောရမလဲကျွန်တော်စဉ်းစားတယ်အဲ့ဒါဒုတိယတစ်ပိုင်းဒီဖျားပြောခိုင်းတာကိုပြောတော့မယ်ဆိုရင်နံပါတ်1ဖျားနဲ့ပဲပြောပါဖျားနဲ့ပြောဖျားနဲ့ပြောရင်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 နဲ့ဒီနေ့လူကိုဘယ်လိုပြောရမလဲလူလိုဖြစ်လာတယ်ငါသားသမီးကိုဘယ်လိုပြောမလဲငါသားသမီးပြောရင်ငါသားသမီးဘယ်လိုပြောဒါပေမဲ့ဖျားနဲ့ပြောရင်ဖျားနဲ့ပြောရင်ဖျားနဲ့ပြောရင်နဲ့သားသမီးကိုဘယ်လိုပြောရမလဲဆိုရဲအားထဲမှာနှုတ်သက်တည်ဖြစ်လာတယ်ဒီလူတယောက်ငါဘယ်လိုရှင်းပြမလဲဒီလူတယောက်ငါဘယ်လိုရှင်းပြမလဲဒီလူတယောက်ငါဘယ်လိုရှင်းပြမလဲသင်စကားရှာရှာလို့မရတော့ဘူးဒါမဲ့သင်ဖျားနဲ့ပြောတယ်ဖျားနဲ့ပြောတယ်ဖျားနဲ့ပြောတယ်ဖျားနဲ့ပြောရင်းနဲ့အဲ့ဒီလူကိုဘယ်လိုပြောရမလဲဆိုတဲ့အရာကသင်တို့ကထွက်လာတယ်။သင်ထင်တာတော့ငါမပြောတတ်ဘူးထင်မဲ့သင်အဲ့ဘက်လူမြင်မှာတော့ဟာ तू ပြောထားလိုက်တာဒီလိုဖြစ်သွားတယ်။အဲ့တော့ကိုပြောချင်တာကိုဖြစ်ချင်တာကိုလှုပ်ချင်တဲ့စံနာတွေလူကိုမပြောခင်မှာဖျားကိုများများပြောပါ
ဖျားနဲ့မြန်မြန်ပြောပါဖျားနဲ့အမြန်မြန်ယင်ဖွင့်ပါဖျားကိုမြန်မြန်တိုင်တဲပါအဲ့ဒီတဲမှာဘာဆက်ပြောရမလဲဆိုရယ် wisdom ပါလာတယ် not only wisdom အဲ့ဒီတဲမှာ power ပါလာတယ်အဲ့တော့ဒီနေ့အသင်းတော်မှာကျွန်တော်အစည်းအဝေးလုပ်ကြတယ်စကားပြောကြတယ်လူတိုင်းမှာကိုယ့်ရဲ့တင်ပြမှုတွေရှိဒါပေမဲ့ကျွန်တော်ပြောမယ်အဲ့ဒီအစည်းအဝေးမှာစကားမပြောခင်ဖျားနဲ့စကားပြောတာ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 ပြောထားရင်အဲ့ဒီအစည်းအဝေးမှာသင်ပြောတဲ့ခါမှာအဲ့ဒီစကားတွေမှာပါဝါပါတယ်အဲ့ဒီတွေမှာတကူပါတယ်အဲ့ဒီတွေမှာဝန်ခံခြင်းပါတယ်အဲ့ဒီတွေမှာအပေါ်တွေမပြောရမယ်နဲ့လိုအပ်တာပဲပြောမယ်ဆိုရယ် wisdom ပါလာတယ်အဲ့ဒီချိန်ကြမှာပြောတဲ့နဲ့မပြောတဲ့လို့ဆိုရယ်စကားအားလုံးထိန်းချုပ်ခြင်းပါလာဒါဆိုအသိတော်တွေမှာရံဖြစ်စရာအကြောင်းမရှိတော့ဒါပေမဲ့တခါတည်းမှာကျွန်တော်ကကိုဘာပြောမလဲကိုဘာပြောမလဲကိုဘာပြောငါဘာပြောမလဲငါဘာလို့ကျလဲငါဒါတင်ပြမယ်ဒါပဲစဉ်းစားလာတယ်လူကိုဘလို့ပြောရမလဲဆိုတဲ့အရာစဉ်းစားရတယ်။တခါတည်းလူချင်းကြုံညိထားတယ်။ဖះနဲ့ကျွန်တော်မပြောပြဘူး။အဲ့တော့သောသောကတချိုးနဲ့ထိုးလို့ပဲလက်စစ်မပါတဲ့အတွက်စူးတော့စူးမယ်ဒါပေမဲ့ကံမထွက်တော့။ထီရောက်မှုနေပါတာဖြစ်တယ်။အဲ့တော့ဒါကနေ့စဉ်အသက်တာထဲမှာတရားဟောတဲ့ကိစ္စမလို့ဖះချောင်းထဲမှာဆိုင်တဲ့ကိစ္စတကွယ်မဟုတ်ဘူး။နေ့တိုင်းစကားပြောနေကိုယောက်ျားကိုမိန်းမပြောနေ။ကျွန်သေးနားထောင်စေချင်တာကိုယောက်ျားကိုမိန်းမကိုစကားလေးအိမ်မက်ပဲအဲ့ဒါငါပြောတဲ့အတိုင်းကမိမလို့အမလီသိပ်ဖြစ်ချင်တာငါပြောတဲ့အတိုင်းကကြာလို့မလီသိပ်ဖြစ်ချင်တာအဲ့တော့ဘလို့ပြောရမလဲစကလုံးနေနဲ့ထိုးနေငါမြဲမြဲပြောမှသူနားပေါက်မှထင်းနေနားကြီးတာပဲဖတ်တယ်နော်ဘာမှနော်ဒီနေ့လက်စစ်မပါတဲ့တချိုးနဲ့ထိုးထိုးလို့ပဲနာလာတယ်ကြာတော့နားကြီးလာတယ်ရံမဲထဖြစ်တယ်ပါပါမပါအရှံပြောင်းလဲစီချင်တယ်ဒီနေ့နှုတ်ကပတ်တော်သင်တွေဖြစ်တယ်မြဲမြဲပြောပါသူကများပြောပါသူကများများပြောရင်တင်တခွမဲ့ပြောလိုက်လိုက်ခဲ့ပြောတော့ तू လိုက်လာပြီအဲ့မှာဟုတ်ကဲ့ပဲ तू လိုက်ခဲ့ဆိုတာ ਨੇ ချက်ချင်းဘာမှရှင်းပြနေစရာမလိုအဲ့ဒီမှာပါဝါပါတာဒါပဲလေမောရှင်တချို့ကိစ္စတွေမှာအီတယ်လည်းဘလို့သွားရှင်းပြမယ်ဒါလောက်ကောင်းပါတယ်အကောင့်လေးလိုက်ခဲ့တွားဖြတ်ဒါပဲပါဝါစကားမတက်ဘူးစကားနှေးတော့သူဖြစ်တယ်ဒါပေမဲ့ပါဝါပါတယ်ကတားသမီးဘလို့ပြောမလဲဖះနဲ့မြမြပြောဘလို့ပြောမလဲပေါ်လာငါလုပ်ငန်းခွင်ထဲမှာငါအလုပ်ထဲမှာငါအခုတင်ပြရမယ်မသိဘူးဘယ်သူဒီမှာရှိလဲအင်တာဗျူးဖြေရအောင်မယ် appointment သွားရမယ်မင်းတို့စင်တာလေးကခေါ်ထားပြီငါသွားရအောင်မယ်ဘယ်သူရှိလဲကျွန်တော်မသိဘူးဘာပြောမလဲမသိဘူးဒီနေ့မြမြပြောပါဒီမှာဖះနဲ့မြမြပြောပါဒါပေမဲ့ကျွန်တော်တခါမှဖះနဲ့မပြောဒီမှာဘာပြောမလဲပဲစဉ်းစားတဲ့ခါမှာဒီနေ့အဲ့ဒီမှာတကူအာနိသင်ရောက်နေတယ်ချစ်တော်ညီကိုမမတို့ကျွန်တော်ဆုံးသက်မှာနေ့ရက်စင်တိုင်းကျွန်တော်စကားပြောနေအထွင်ကျွန်တော်နှုတ်ရှာသည်အရေးကြီးတယ်အေးဝင်ကလေးသည်ဒီထဲမှာပဲစီမျိုးမှာဖြစ်ဒီနှုတ်ကထွက်သွားတာဒီနှလုံးသားဆိုတာဒါလောက်မာတာအေးဝင်ကလေးဆိုရယ်ကေတီရင်တရားအဲ့ဒီတဲဝင်သွားဖို့အတွက်နှုတ်ဘတော်စကားဝင်သွားဖို့အတွက်အဲ့ဒီနှုတ်စကားထဲမှာတကူပြည့်နေဖို့အတွက်အရေးကြီးတယ်ဒါမှမဟုတ်ကျွန်တော်အသိတော်မှာတရားဟောတာဖြစ်ဖြစ်တချင်းဆိုတာပဲဖြစ်ဖြစ်ပစံနဲ့မပြောလက်နဲ့တီးခတ်တာပဲဖြစ်ဖြစ်ချီးမွမ်းတာပဲဖြစ်ဖြစ်တော့ဒီနေ့ကြော်ညာတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အဲ့ဒီစကားထဲမှာအာနိသင်ပြေဝနေဖို့အတွက်အရေးကြီးတယ်အာနိသင်မပြေဝရင်ကျွန်တော်တစ်ခါတည်းမှာလေတိုက်တာပဲလေကုန်သွားတာပဲအဖတ်တင်တယ်ဆိုတော့ကျွန်တော်ပြောတဲ့စကားပေါ်မှာကျွန်တော်တန်ဖိုးထားလာဖို့အတွက်အရေးကြီးတယ်အဲ့ဒီစကားဟာနေ့ရက်စင်တိုင်းအောင်မြင်မှုကိုသွားစီတာဖြစ်တယ်။သင်ကိုဖျားကစကားအောင်တော်သူဖြစ်စေခြင်းနဲ့။သင်ဝင်သွားတာနဲ့ရှင်ဘရင်ကဘာလို့ကျင်တယ်လဲလို့မေးရလောက်အောင်စကားအောင်တော်သူဖြစ်စေခြင်းနဲ့။သင်ဟာအဲ့ဒီတိုင်းပြည်မှာဘာယာဒူးမှမရှိတဲ့ဖလားတော်ဝင်လေးပါနေမိလို့။ဘာယာဒူးမှမရှိပါဘူး။ဒါပေမဲ့ဝင်သွားတာနဲ့မျက်နှာကိုကြည့်ပြီးရှင်ဘရင်ကဘာဖြစ်နေတာလဲ။မေးရလောက်အောင်သူ့ရဲ့အသက်တာထဲမှာဘုရားကိုစကားပြောခဲ့တာဖြစ်တယ်။ကျွန်တော်ခလောက်အတူပါမတည့်အောင်အလုတ်ထဲမှာလှုပ်လှုပ်ရတဲ့ခါမှာကျွန်တော်အဆင်မပြေဘူး။ကျွန်တော်ထင်တာကျွန်တော်စကားမပေါက်စကားမတက်အားနေလို့အဲ့ပေါ်မှာကျွန်တော်စိတ်တကြဝမ်းနဲ့အားငင်ချစ်တော်ညီကောင်မဟုတ်ဘူး။သူ့စကားတွေဟာအောင်းတယ်။တိုင်းတစ်ပါးမှာရောက်နေတာပါနေဟိမိသူ့စကားအောင်းတယ်။တခြားလူမျိုးတွေမှာရောက်နေတာပါဧဒရာသူစကားအောင်တယ်။နေမန်ရဲ့အိမ်မှာရောက်နေရပါကျွန်မလေးရဲ့စကားအောင်တယ်။သူတို့စကားတွေအားလုံးအောင်ခဲ့တယ်။သူတို့စကားတွေအားလုံးမှာပါဝါရှိခဲ့တယ်။
ဒီနေ့ကျွန်တော်ပြောတဲ့စကားပေါ်မှာတကူနဲ့ပြည့်စုံစေဖို့ဘုရားကကြံစီထားတယ်။ရည်ရွယ်ထားတယ်။ဒီနေ့ကျွန်တော်ဘုရားရှိခိုးမှကျွန်တော်တိုးဝင်အောင်ကျွန်တော်အသက်တာပြန်လည်ပြင်ဆင်အောင်အရေးကြီးတဲ့အရာတွေကျွန်တော်လူကိုပဲပြောနေမယ်စားဒီနေ့ဘုရားနဲ့ကျွန်တော်စကားပြောလောကရာမှာကျွန်တော်စကားနေတော်သူဖြစ်ပါစေဒီနေ့ဘုရားနဲ့ကျွန်တော်စကားများများပြောလောကရာမှာကျွန်တော်မတက်တော်သူဖြစ်ပါစေဘုရားဦးမှာတက်ကြွအောင်ကျွန်တော်ပြောတဲ့စကားတွေလောကလူတွေနားမထောင်ရင်စိတ်မပြတ်ပါနဲ့လောလောဆယ်ကျွန်တော်စကားကဘုရားစီမှာပေါက်သွားဖို့အတွက်အရေးကြီးတယ်ဘုရားနှလုံးသားထဲမှာကြားဖို့အတွက်အရေးကြီးတယ်အဲ့လိုကျွန်တော်ဆက်ပြောရဲတနေ့မှာတနေ့မှာတမန်တော်ဝတ္ထုအခန်းကြီး9ကိုရောက်လာတဲ့ခါမှာဒီနေ့ပြန်ဝခံရတယ်မောရှေဆိုတာနှုတ်သက်တည်းနဲ့ပြည်တော်သူလို့ပြန်ဝခံခဲ့ရတယ်ဒီနေ့ဒီဘက်ကလူတွေကမဟုတ်တယ်သူစကားထစ်တယ်သူစကားအားတယ်သူမပြောတတ်ဘူးဒါပေမဲ့အဲ့ဒီပုံမှာခြေကွန်းဝန်းနေနေမဟုတ်ဘူးဖျားနေပဲသူစကားပြောခဲ့တာဖျားနေပဲသွာလာခဲ့တာဖျားနေပဲနေရစနေပြောခဲ့တာဤသေးလားလူတွေဖျားနေစကားမပြောချင်ဘူးနင်တို့မပြောချင်ငါပြောတယ်သူဖျားနေပဲပြောခဲ့တာဖျားနေပြောတယ်ဖျားနေပြောတယ်ဖျားနေပြောရင်းနဲ့အဲ့ဒီလူနှစ်သန်းကိုသူဥဆောင်ခဲ့တာနောက်ဆုံးတစ်နေ့မှာအဲ့ဒီလူတွေဘက်ကအမြင်ဝိညာဉ်တော်ရဲ့ဖွင့်ပြချက်နောက်ဘက်တော့အတီးပြုတ်ချက်မှာမောရှေဒီနှုတ်ဒီပြည့်တော်သူဖြစ်လာတယ်ဒီနေ့သင်ကိုဖခင်ကအဲ့ဒီပိတ်သိမ်းတဲ့ကောင်းကြီးပေးခြင်းတယ်သင်ကိုသင်ထင်နေရစကားမပြောတတ်ဘူးလို့ထင်နေတာအားငယ်နေတာစိတ်ပြက်နေတာဝမ်းနည်းနေတာငါပြောတာဘယ်သူမှနားမထောင်ဘူးငါဘယ်သူမှအေးမလုပ်ဘူးငါမိသားစုတွေမှာငါပြောစကားဘယ်သူမှနားမထောင်ဘူးအသင်းတော်တွေမှာငါပြောစကားဘယ်သူမှနားမထောင်ဘူးကျွန်တော်စိတ်ပြက်နေတာဝမ်းနည်းနေတာအဲ့ဒီတည်းမှာပဲစာနာဟာကျွန်တော်တို့ပြည့်ပြည့်နဲ့ဆွဲချသွားတယ်နောက်ဆုံးဘသူကမှမပြောချင်စိတ်ရှိတော့အောင်စိတ်ပြက်ပြီးတော့စိတ်တက်ကြလောကကြီးအပြင်ကိုထွက်သွားဖို့ဒီရန်သူကတင့်ကိုဆွဲချဖို့အတွက်ကြံစီထားတယ်။နိုးချစ်တော်ကြီးကမှမလို့တင့်မှာနှုတ်သက်တဲ့ပြည့်စုံကိုဖျားရှင်အလိုရှိတယ်။တင့်ဒီလောကကိုမောက်လံမဲ့သူဖြစ်တယ်။တင့်စကားထဲမှာအင်းဝင်ကလေးတရားပါတယ်။တင့်စကားထဲမှာလွတ်မြောက်ခြင်းပါတယ်။တင့်ဟာလေလုယာလို့တခေါ်အော်ရင်အဲ့ဒီတည်းမှာစာရနိုင်ငံတုံလို့ဖို့အတွက်ဖျားရှင်ကြံစီရှိတယ်။ဒါမှမဲ့အဲ့ဒီအရာပေါ်မှာမထူချတော့အောင်ဒီနေ့ရန်သူကကျွန်တော်ကိုဆွဲစီထားတယ်ဒီနေ့ညနေကျွန်တော်ပြင်ဆင်အောင်ကျွန်တော်ဖျားပြင်ဆင်တဲ့အရာပေါ်ကျွန်တော်ပြင်လဲသိမ့်ပိုင်အောင ဆိုတော့လှူရှာဝင်ပေးရကျွန်တော်ဖျားဦးစကားပြောရဖျားရဲ့ဖြည့်ပေးခြင်းတကူရမှာကျွန်တော်ဝန်ခံရသင်နေရဲ့စင်တိုင်းစကားပြောရမှာဖျားသိတယ်
area ကဏ္ဍအတီးတီးမှာစကားအောင်တော်သူဖြစ်စီဖို့တွေဖျားရှင်ကျန်စီရှိတယ်။သင်ဝန်ခံတဲ့အရာတွေ၊သင်ကြင်ညာတဲ့အရာတွေ၊သင်ဆူတောင်းတဲ့အရာတွေ၊သင်အမိန်ပေးတဲ့အရာတွေ။မြင်ရတဲ့နယ်ပယ်ထဲမှာမဟုတ်ဘဲနဲ့အာယူပမမြင်ရတဲ့နယ်ပယ်ထဲမှာတော့အဲ့ဒီစကားသံတွေကတကယ်တော့လွှမ်းမိုးရမှာဖြစ်ချုံနောက်ကင်းခံတာလူတွေနတ်ဆိုးစီးနေတဲ့လူတွေအဲ့ဒီသူတွေကိုအမိန်ပေးရမှာဖြစ်မုံတိုင်းတဲ့လိုင်းတွေကိုအမိန်ပေးရမှာဖြစ်အဲ့ဒီလောက်ထိကျွန်တော်နှုတ်ရှာပစက်ကိုဖရာကရည်ရွယ်ထားတာသင်အမိန်ပေးလိုင်းနေရမှာသင်အမိန်ပေးမိုးတက်ရမှာသင်အမိန်ပေးချမ်းမာရမှာဒီလောက်ထိကျွန်တော်နှုတ်ရှာပစက်ကိုဖရာကပြင်ဆင်ထားတာဖြစ်အသက်နဲ့ရှင်တဲ့စကားကိုဝန်ခံဖို့အသက်နဲ့ရှင်သောအကြောင်းအရာတွေကိုပြောဖို့အတွက်ဒီကမ္ဘာမြေကြီးမှာကျွန်တော်ကိုဘုရားကရည်ရွယ်ထားတာဖြစ်ဘုရားကောင်းမြတ်ကြောင်းကျွန်တော်မှပြောဘူးသူပြောမှာဘုရားတကူတော့ကျွန်တော်မှမကြင်ညာဘူးသူကြင်ညာမှာဘုရားရဲ့ထာဝရအကြံစီကိုကျွန်တော်မှတတ်သိမခံဘူးသူကတတ်သိခံမှာဒီနေ့ကျွန်တော်နှုတ်ရှာပစက်ဟာတကူရှိတယ်ဒီအောင်ကျွန်တော်နားမလဲတဲ့ခါမှာကျိုးများတဲ့စကားရင်းနဲ့ပဲကျွန်တော်ဒီနေ့အချိန်ကုန်ဒီရာထဲမှာပဲကျွန်တော်ပြောတတ်ခြင်းမပြောတတ်ခြင်းဆိုတဲ့အရာပေါ်မှာကျွန်တော်ဝမ်းနဲ့စိတ်ပြတ်အားငယ်ငါပြောတာမဖြစ်ရလေကောင်းဆိုပြီးဒီပေါ်မှာကျွန်တော်ဒေါသနဲ့ချီနှောင်ခြင်းနဲ့ကျွန်တော်တတာမောပန်းစီတည်ရင်းညနေမှာဖျားရင်နှုတ်ပြတော့ကျွန်တော်ပေါ်မှာသွန်လောင်းလဲရှိတယ်ဝိညာဉ်တော်ဟာသွန်လောင်းလဲရှိသင်နှုတ်ရှာပစက်ကိုဖျားရှင်ကောင်းကြီးပေးမှာဖြစ်တယ်သင်ကိုပြည့်စေမှာဖြစ်တယ်မိသားစုထဲမှာအလုတ်ကိုင်းကန်ထဲမှာပတ်ဝန်းကျင်ထဲမှာအမှုတော်ထဲမှာအသင်းတော်ထဲမှာမြေကြီးစွန်းတိုင်အောင်တက်တည်ဖြစ်မဲ့နှုတ်ရှာပစက်ဖြစ်တယ်။ကောင်းကင်ကောင်းကင်မြေကြီးအောက်မြေရဲ့နယ်ပယ်မမြေရဲ့နယ်ပယ်ထဲမှာအမိန်ပေးနိုင်တဲ့နှုတ်ရှာပစက်တွေဖြစ်ဖို့အတွက်ဘုရားအကြံစီရှိတယ်။ဒီအရာကျွန်တော်ကြင်ယူတဲ့အရာမဟုတ်ကျွန်တော်လေ့ကျက်တဲ့အရာမဟုတ်ဒီနေ့အဖေနဲ့စကားပြောရင်းနဲ့စီးဆင်းလာမဲ့မေတ္တာတကူတော်ဖြစ်တယ်ဖေနဲ့ပြောရင်းနဲ့ပြည့်စံလာမဲ့တကူတော်ဖြစ်အဲ့တကူအားလုံးအဖေးစီမှာပဲရှိတယ်လောကအောင်ထားတဲ့ခရစ်တော်စီမှာပဲရှိတယ်သူနဲ့တင်ပြောလေလေသူ့အသံတိုင်းတင်ထွက်လာလေပဲသူနဲ့တင်မိသားဖွဲ့လေလေတင်ပါဆက်ထက်ကသူ့အကြောင်းတွေပဲပြောလေလေပဲသူ့အကြောင်းဟာမြေကြီးကိုတုံ့လှုပ်စေတယ်သူ့အကြောင်းဟာကျမ်းမာခြင်းကိုဖြစ်စေတယ်သူ့အကြောင်းဟာအောင်မြင်ခြင်းကိုဖြစ်စေတယ်သူ့အကြောင်းဟာချုံနောက်ခြင်းကိုလွတ်မြောက်စေတယ်ကျွန်တော်ဖေနဲ့စကားပြောရအောင်ဘုညင်တော်ဟာကျွန်တော်တွေမှာအတီးပြုတ်နေတာဖြစ်တယ်ကျွန်တော်အသက်တာရဲ့ area ကဏ္ဍတွေကိုချိန်မှသူပေါ်ပြနေတာဖြစ်တယ်တခါလေကျွန်တော်စိတ်အားကြီးပြီးပြောပေမဲ့အရာမြောက်တဲ့အရာအများကြီးရှိတယ်ဘုညင်တော်ဟာကျွန်တော်ကိုပေါ်ပြနေတာဖြစ် hallelujah ကိုရောပြစ်လွတ်လပ်စွာလှုပ်လှုပ်ဒီနေရာမှာဒီလေလူတွေမှာကျွန်တော်ဖြည့်ပေးပါနှလုံးသားရောက်စီတိုင်းပေါ်ကျွန်တော်ရှင်ဖြည့်ပေးပါနှုတ်ရှာပါစေပေါ်မှာကျွန်တော်မီလန်ကဲတော့ကျွန်တော်တို့ထိပါဒီနေ့ဟေရှာဝန်ခံသူကိုရောညင်ညူးပါတယ်ဒီပါစက်ကကိုရောတန့်စင်စေပါကိုရောမီခဲနဲ့တို့ပေးပါဝိညာဉ်တော်ဖျားဒီနေ့နှုတ်ရှာပေါ်မှာကျွန်တော်တို့ထိပေးပါတန့်ရှင်းစေပါတကိုးနဲ့ပြည့်စေပါချီမုန်နဲ့နှုတ်ပဲဖြစ်ပါစေ။ဆဲရတဲ့ဘောက်ထဲကအချုံနဲ့အခါရောမထွက်ပါစေနဲ့ဒီနှုတ်ရှာပေါ်မှာကိုရောဂျေစုပြုပါ။ကိုရောကိုချီမုန်နဲ့စကားထွက်တဲ့ဒီပါဇက်ကနေလောကအရာဒီပေါ်မှာအာကြီးရနှုတ်ပြဖြစ်ပါစေနဲ့ကိုရောအသုံးပြုပါ။ကိုရောဂျေစုပြုဝိညာဉ်တော်ပြတိုးထိပ်ပေးပါ။ဟာလေလုယ။ကိုရောကိုဂျေစုတင်တယ်။ကိုရောပြတော်လောင်းပြည့်နှုတ်ပတ်တော်စီစဉ်ပြည့်ဝိညာဉ်တော်ရဲ့ကျေးဇူးတင်ဒီညဒီနေ့မှာကျေးဇူးပြုပါလုံသားဖွင့်လင်းပြင်ဆင်သူတယောက်စီတိုင်းပေါ်မှာကိုရောကျေးဇူးပြုပါနှုတ်ရှာပါစက်တယောက်စီတိုင်းပေါ်မှာကိုရောကောင်းကြီးပေးပါကိုရောပြင်ဆင်ပေးပါပြောတဲ့စကားရဲ့နောက်ွယ်ချီးမွမ်းတဲ့စကားရဲ့နောက်ွယ်မှာအဘယ်ကဲ့သို့အသက်ရှင်ထိမ့်သက်ရမလဲဆိုတဲ့ wisdom spirit of discernment ခွဲခြားသိမြင်နိုင်တဲ့ဉာဏ်ပညာပါကိုရောချပေးပါချီမိုလဲလို့တကားပွင့်သွားတဲ့ခါမှာချက်ချင်းထွက်ရမလားစောင့်နေရအောင်မလားဘာလုပ်ရမလဲ
ကိုရောဉာဏ်ပညာပြင်ဆင်ပေးပါဉာဏ်ပညာပြင်ဆင်ပေးပါချီမိုနိုင်လိုက်တိုင်းပွင့်သွားတိုင်းဒီအရာမပြီးပါဘူးဖခင်ရဲ့ကြီးမားတဲ့အကျံစီတွေကိုဆက်လက်နားလည်နိုင်မှုအတွက်အယောက်ဆယ်မှာကိုရော wisdom ပေးပါဒီညနေကိုရောသားမျိုးချီမိုနေလွတ်မြောက်သောအရာတွေအတွက်ရှေးသို့ချီမိုနေဒီရာဒီပေါ်မှာကိုရောဖျားဆက်လက်၍အဘေကဲသို့ထိမ့်သိမ်းရမလဲကိုအယောက်ဆယ်ပေါ်မှာဉာဏ်ပညာနဲ့ wisdom ကိုရောချပေးသနာတော်မူပါဂျေဇုရောရေအတွက်ချီးမွမ်းနေကိုရောအယောက်ဆယ်ကိုရောဂျေဇုပြုနေတယ်ကိုရောဒီမိသားစုကြီးကိုကိုရောဆက်လက်ဂျေဇုပြုနေတယ်ဂျေဇုရောချီးမွမ်းနေဆက်လက်သွားလာမယ့်နေ့ရက်ကာလထဲမှာလောကကိုအောင်မြင်သောသူများဖြစ်ဖျားရှင်ဆက်လက်ဂျေဇုပြုပါမိကြောင်းယေရှုဖျားရဲ့အမြင့်ဆုံးနာမ၌ကိုယ်ွယ်ချီးမွမ်းအနံ့ကြပါဖျား